पूरे लखना ता दबावा लखना तामना लखना को बैंक दबावा सी जा खाना होपी ऐ ना को बैंक दबावा सी जा को खाना कोमला को तो उपयोग को बैंक दबावा वो तू ही रहो खाना कोमला ये मेरे को ने चला है ना मेरे को मिला है ना तू बात सी जा खाना कोमला को तू मार खाना कोमला तू बात सी में ले अरे अगर मैं सुधे आलोमा को ना दाजी ले बात सी दे यो दे सी दे खाना कोमला तमाम को तो उठे पने से या तू दे न्यामा तू मार खाना कोमला ये भी को बाइन लगना सी जा खाना पाव बियां बियां ले रा खाना यो ना तो तू जी ने ना तू ला भी सुला का तू जी ने अगु गाउजी ना तू ले ची मा खाना लु खोले सुई मतू ले ची मा भालू खोमले खोले तो ना मेरे को बिली भी आम ले मैं भी ढालू भी आम क्या करा को भाई इन दबावा सी के दबाव दबावा रे क्या था बरा पाउंड प्याल ने पाउंड प्याल ने दबावा रे को मासी के को भाई इन दबावा सी भी प्याल ने पाउंड प्याल ने दबावा रे वो तो वो टू जी मा खाना लो करे मत टू जी मा भालू कौन है टू मा मत टू जी मा जो ना होते को तो उठा भी हम မတွေ့ချိန်မှာယုံနာမယ်ရှိတယ်ဟဲ့လားမတွေ့ချိန်မှာယုံနာလို့ပဲနာမယ်ရှိတယ်တွေ့ချိန်ကြမှာခံတာလို့ခေါ်တယ်ကဲဒါမျိုးဒီမျိုးကိုနည်းနည်းလေးထပ်ပြီးတော့ဗာရှင်းပြောင်းမယ်အဲ့ယုံနာဒုက္ခသစ္စာလားခန္ဓာဒုက္ခသစ္စာလားယုံနာကဒုက္ခသစ္စာလားခန္ဓာကဒုက္ခသစ္စာလားယုံစုပေါင်းဖြစ်တဲ့ပူသဘောတူသဘောတင်းသဘောညာမှာတွေ့တာဟုတ်ပြီတွေ့တာကိုခန္ဓာလို့ပြောတဲ့လူတွေတော့များလာတယ်တွေ့တာကိုခန္ဓာလို့ပြောတဲ့လူများလာတယ်မတွေ့တာကိုယုံနာလို့ပြောတယ်မှန်တယ်လေဟုတ်လားမတွေ့တာယုံနာမရှိဘူးလေခန္ဓာဆိုတာညာမှာထင်လာမှာခန္ဓာညာနဲ့တွေ့မှာခန္ဓာခန္ဓာရဲ့လက္ခဏာကိုညာနဲ့တွေ့မှာခန္ဓာခန္ဓာလက္ခဏာမတွေ့သေးရင်ယုံနာမပြောလို့ရအောင်မယ်။ယုံနေသူနာနေသူကပေါင်းစုနေတယ်ဟုတ်တယ်ပေါင်းစုနေတယ်မှန်တယ်။ပေါင်းစုတာတွေ့လား။တွေ့မှာခန္ဓာ။ကဲဒါမင်းခုနပြောလို့ယုံနေနာနေသူတိုင်းနေတာကိုဒုက္ခသစ္စာခေါ်မလား။ခန္ဓာဒီကုတော့ကိုတွေ့မှာဒုက္ခသစ္စာလို့ခေါ်မလား။ပြော။နှစ်ခုလုံးဒုက္ခသစ္စာဟုတ်ပြီ။ဘလို့ क्वे မလဲနှစ်ခုလုံးသစ္စာဒုက္ခသစ္စာဆိုရင်ကျွန်တော်ရှုကြမလို့လीဟဲ့လားမရှုရချိန်မှာယုတ်ဉာဏ်နေရှိတယ်ဒုက္ခသစ္စာလို့တွေ့တယ်ဟုတ်မလားမရှုရချိန်မှာယုတ်ဉာဏ်နေရှိတယ်ရှင်းမှန်းသိတယ်အဲ့မရှုရချိန်မှာယုတ်ဉာဏ်နေရှိတယ်ရှင်းမှန်းသိတယ်အဲ့ဒါဒုက္ခသစ္စာလို့အမည်တက်လိုက်ရင်ရှုစရာလိုမလားအေးကျွဲကိုတွေ့မှာဒုက္ခသစ္စာကဲလုံးမယ်ဒုက္ခသာဆင်းရဲခြင်းသစ္စာဆိုအမှန်တရားဆင်းရဲခြင်းအမှန်တရားဆိုတာဥပဒ္ဒုနေဆင်းရဲခြင်းအမှန်တရားဆိုတာလုံးသိမယ်ဟမ်ရုပ်တွေကျွန်တော်ကျွန်မရုပ်တွေအများကြီးရှိတယ်ဟုတ်လားဒီတိုင်းမင်းမတွေ့ဘူးသမားရှိမှညာရှိမှတွေ့မယ်။သမားရှိမှညာရှိမှခုနဖောက်ပြန်တာတွေတွေ့မယ်ဒုက္ခသစ္စာတွေ့မယ်။အဲ့တော့သမားရှိမှရှိဘူးညာမရှိဘူးသူကသူနေနေတယ်တွေ့လို့မတွေ့ဘူး။ဒါမဲ့ရှိမှတော့သိတယ်ဘယ်လိုလဲဘာလို့သိလဲ။သိရင်ဘူးလို့သိတယ်တွေ့ဘူးလို့သိတယ်။သိရင်ဘူးလို့သိရင်လည်းသိတယ်လေ။သိကြားထားလို့သိတယ်ကိုယ်တိုင်တွေ့လို့လည်းသိတယ်ရှိမှန်းသိတယ်ဟာဒီကိုယ်ကမှဒုက္ခနာရီရှိမှန်းသိတယ်အဲ့ခန္ဓာကြီးကဟောက်ပြန်နေမှလည်းသိတယ်ဘာလဲသင်ကြားဘူးလို့သိတယ်ကိုယ်တိုင်တွေ့ဘူးလို့သိတယ်
အဲဖောက်ပြန်နေတဲ့သဘောတရားတွေကတဲ့ဒုက္ခသစ္စာလို့ခေါ်တယ်တဲ့သင်နာဘူးတဲ့သိတယ်ကိုယ်တိုင်တွေ့တယ်သိတယ်သင်ဘူးတဲ့သိတယ်သုဒ္ဓမြတ်ကိုယ်တိုင်သိတယ်ဘာဝနာမြတ်ဟုတ်တယ်ဒေါဂရိတာသင်ညာသိတယ်သင်ညာသိတယ်ကြည့်မှန်းလည်းသိတယ်ဖောက်ပြန်မှန်းလည်းသိတယ်ဒုက္ခသစ္စာမှန်းလည်းသိတယ်သူမြတ်နှစ်ခုသင်ညာသိပညာသိဒါပေမဲ့သင်ညာသိကိုဒုက္ခသစ္စာလို့ခေါ်မလားအခုမေးတာပညာကြရဒုက္ခသစ္စာသိကြတယ်ဟုတ်လားအခုတွေ့တယ်အခုဖောက်ပြန်နေအခုစီးရင်နေအခုသုံးမြောက်ဒုက္ခသစ္စာမှန်တယ်ရုပ်တည်းရှိတယ်ဖောက်ပြန်နေတယ်ဒုက္ခသစ္စာလို့သင်ညာနဲ့သိတယ်သင်ညာနဲ့သိတာဟာသင်ညာသိပဲဖြစ်မယ်ဒုက္ခသစ္စာလို့ကိုယ်တိုင်သိတာမဟုတ်ဘူးလေဟုတ်လားလို့ပေါ့လားဒုက္ခသစ္စာလို့ကိုယ်တိုင်သိတာမဟုတ်ဘူးအဲ့သင်ညာသိကိုကိုယ်တိုင်သိရလို့ထင်နေရင်ကိုယ်ပဲရှိအောင်လေသင်ညာသိနေလို့သွားတော့မှာပေါ့ဟုတ်လားအဲ့ဒါဆိုရင်ကဲအားလုံးစပ်ပြန်ပေါင်းအောင်ခန္ဓာဆိုတာကိုယ်တိုင်တွေးမှသူယူနေခန္ဓာလုံးမခေါ်ဘူးယုံနာလိုပဲခေါ်တယ်ယုံနာဒုက္ခသစ္စာလို့ခေါ်မလားဒုက္ခသစ္စာဆိုတာကိုယ်တိုင်ဆင်းရဲခြင်းအမှန်ကိုမြင်မှဒုက္ခသစ္စာလို့ခေါ်မှာမရှိဘဲနဲ့ကိုယ်တိုင်ဆင်းရဲခြင်းအမှန်ကိုမြင်မလားမြင်ဘူးအဲ့တော့ခန္ဓာဉာဏ်ရောက်ဆိုတာကိုယ်တိုင်ရှုပြီးတော့ကိုယ်တိုင်မြင်မှခန္ဓာဉာဏ်ရောက်လို့ခေါ်တယ်ခန္ဓာကိုမေးခွန်းထုတ်တာတော်တော်များသွားပြီဟုတ်လားအဲ့တော့ကိုယ်တိုင်မတွေ့ရင်ခန္ဓာမဟုတ်ကိုယ်တိုင်မတွေ့ရင်အဲ့ခန္ဓာကိုဒုက္ခသစ္စာလို့နာမည်တက်လို့မရဘူးခန္ဓာမှမဟုတ်တာဒုက္ခသစ္စာနာမည်ပေးလို့မရဘူးဟုတ်ပါလားအဲ့တော့တကယ်ကိုဒီဟာအနှစ်သာရရှိတဲ့အပိုင်းဖြစ်သွားပြီနော်ဒုက္ခသစ္စာဆိုတော့ခန္ဓာတွင်ခန္ဓာနဲ့စိုက်၍တည်တဲ့ဉာဏ်ထဲမှာအမြင့်ဆုံးဉာဏ်ပေါ့သင်တို့ပြောရမယ်နော်အမြင့်ဆုံးဉာဏ်ဒုက္ခသစ္စာတည်တဲ့ဉာဏ်အဲအဲ့ဒီမှာသမုဒယသစ္စာကိုပယ်တဲ့ဉာဏ်နိဗ္ဗာန်သစ္စာကိုမှတ်ပြီးတဲ့ဉာဏ်အဲမဂ္ဂင်၈ပါးပြည့်စုံတဲ့ဉာဏ်အဲ့ဒါခန္ဓာနဲ့ပဲစိုက်တယ်အဲ့ဒါ practically ဒီမှာ practically ဒီမှာဒီမှာအမြင့်ဆုံးဉာဏ်ဖြစ်တာနော်အဲ့တော့ဒီခုနခန္ဓာဆိုသောအစုဝေခန္ဓာနဲ့စတဲ့စကားလုံးများခန္ဓာနဲ့စတဲ့စကားလုံးများဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာခန္ဓာနဲ့စတဲ့စကားလုံးများခန္ဓာနဲ့တာထိုက်တန်သောစကားလုံးများတနည်းအားဖြင့်ပြောင်းပြောလိုက်ရင်ကိုယ်တိုင်ကိုယ်ကြားတွေ့မှမြင်မှသာအဲ့စကားလုံးတွေကိုနားလည်မယ်အဲ့စကားလုံးတွေနဲ့ထိုက်တန်မယ်တန်တဲ့ကိမစာပြောစာပြောမယ်စကားပြောမယ်ပြောချင်တာတွေပြောနေမယ်ပြောချင်တာတွေပြောနေမယ်အဲ့တော့ပြောချင်တာတွေပြောနေတာတွေကသစ္စာထိုက်သလားမထိုက်ပါနာမည်တော့ဘုရားလေဒါဒီဒီဒုက္ခသစ္စာဖြစ်သည်ဒါဒီဒီဒုက္ခသစ္စာဖြစ်သည်နာမည်ပေးလိုက်ရတယ်ဘုရားလည်းဟောခဲ့တယ်ကြားလို့ကြားဘူးလေဒီကဒုက္ခသစ္စာထိုက်သလားထိုက်တန်သလားထိုက်တန်သလားကိုယ်တိုင်ရှင်းဒါဒက်ရှင်းဖြစ်တယ်ပြောနိုင်သလားကိုယ်တိုင်တွေ့မှပြောနိုင်မယ်ဟုတ်လားအဲ့တော့သစ္စာဆိုတာအမှန်တရားသစ္စာ၄ပါးကိုခန္ဓာကိုကိုယ်တိုင်တွေ့မှဉာဏ်ဉာဏ်စဉ်စဉ်ဖြစ်ပြီးမှသစ္စာဆိုတဲ့စကားလုံးပြောနိုင်တယ်အဲ့တော့ခန္ဓာရဲ့သစ္စာရဲ့ခန္ဓာအစသစ္စာဘန္ဒခန္ဓာအစသစ္စာဘန္ဒဓမ္မအကျင့်ဘုံကျင့်နည်းတွေနဲ့အစဉ်စဉ်တွေ့ရှိဖို့နည်းအများကြီးသွားမယ်အဲ့ဒါမျိုးဝိပဿနာဉာဏ်လို့ခေါ်အဲ့တော့ကိုယ်ရင်စောင့်ရင်းတွေ့ဖို့ကခန္ဓာကိုတွေ့ရမယ်ခန္ဓာကိုယ်မှာရှိတဲ့ရုပ်ခန္ဓာစိတ်မှာရှိတဲ့နာမ်ခန္ဓာ at the present moment မှာတွေ့ရမယ်နော်တွေ့ပြီးတော့မှအတိတ်ကလည်းဒါမျိုးပါပဲအနာဂတ်လည်းဒါမျိုးပါလေဒီမှာရှိမှလည်းဒါမျိုးပါပဲအနုလည်းဒါပဲအကျန်လည်းဒါပဲအနီးလည်းဒါပဲအဝေးလည်းဒါပဲဆိုတာစင်ကျင်တာကိုယ်တိုင်တွေ့တဲ့တွေ့ပြီးမှဒါကိုမူတည်ပြီးတော့မှစင်ပွားစင်ကျင်တာဟုတ်ပြီလားအဲ့တော့ကိုယ်တိုင်မတွေ့သေးဘဲနဲ့စင်ကျင်နေရင်မူလ
ကိုယ်တိုင်တွေးဖို့အချက်နဲ့ foundation မှမရှိသေးဘဲနဲ့စင်ကြီးနေတယ်ဆိုရင်အဲ့စင်ကြီးကမှန်ကန်မှုမဖြစ်နိုင်ဘူးတိကျမှုလည်းမဖြစ်နိုင်ဘူးဟုတ်လားကိုယ်တိုင်မှမတွေ့ဘူးပဲနဲ့ကျန်တာတွေစင်ကြီးနေဆိုရင်တိကျမှုဘလုံးမဖြစ်နိုင်ဘူးဒုလပြောရမယ်ဒွေးနီးစားဘူးလေဒွေးနီးရတဲ့ကိုယ်တိုင်တွေ့ပြီးတော့မှအဲဒွေးနီးမြင်ဒါရတာသာကွာစင်ကြီးလို့ရမှာတခါမှမစားဘူးလေကဒွေးနီးရတာဒီလိုပဲလို့ဘလုံးစင်ကြီးမလားဒီလိုပဲနော်အဲ့တော့ခန္ဓာမအစသစ္စာပန်းနဲ့အရောက်ကိုယ်တိုင်တွေ့ပြီးမှသင်ခြင်းရမယ်။အဲကိုယ်တိုင်မတွေ့ဘူးဆိုလို့မရဘူးလား။သူများပြောတာနဲ့တရားဟောတာနဲ့သင်ခြင်းလို့မရဘူးလား။ရတယ်။ဒါပေမဲ့ကိုယ်တိုင်တွေ့သလောက်တော့မမှန်နိုင်ဘူး။မတိကျနိုင်ဘူး။မပြတ်သားနိုင်ဘူး။အာမကောင်းနိုင်ဘူး။အဲတော့ကိုယ်တိုင်တွေ့တယ်တိကျတယ်ပြတ်သားတယ်ဆိုတာဘာလဲညံ။သုံးစားသင်ခြင်းကလည်းညံပဲ။ဒါပေမဲ့သင်ခြင်းကသုတမယညာကိုယ်တိုင်တွေ့တာဘာဝနာမယညာသုတမယညာနဲ့ကဘာကိလေသာကိုမှမပယ်နိုင်ကိုယ်တိုင်တွေ့မှပယ်နိုင်ဟုတ်လားကိုယ်တိုင်တွေ့မှပယ်နိုင်ကဲအဲ့ဒါဆိုရင်ခန္ဓာကိုကိုယ်တိုင်တွေ့ဖို့လိုပြီဒါလေးအရေးကြီးတယ်နော်မတွေ့မချင်းကိုတွေ့အောင်ကြည့်ရမှာပဲနောက်ဆုံးဖြေရတော့မတွေ့မချင်းကိုတွေ့အောင်ကြည့်ရမှာပဲမတွေ့သေးသေးအာမကောင်းတဲ့ညာသိမ့်ချတဲ့ညာအာကိလေသာမှမပယ်တဲ့ညာကုသိုလ်တော့ဖြစ်တယ်။အဲကုသိုလ်ဖြစ်တိုင်းကိလေသာကိုပယ်တာမဟုတ်ဘူး။ကုသိုလ်ဖြစ်တဲ့အချိန်မှာအဲကိလေသာကြောင့်ဖြစ်သောအာကုသိုလ်ကြီးမဖြစ်သေးတာမဖြစ်တာ။ကုသိုလ်ဖြစ်ချိန်မှာအာကုသိုလ်မဖြစ်တာပဲရှိတယ်။အဲအာကုသိုလ်ကြီးပျောက်သွားပယ်သွားတာမဟုတ်ဘူး။ငုတ်သွားတာ။ဟုတ်လား။ဟိုမြူးထုံးလိုက်တော့အမောင်ပျောက်သွားတာပဲရှိတယ်။အဲ့မောင်ကြီးထာဝရပြောက်သွားတာမဟုတ်ဘူး။ဟုတ်ပါလင်းကြိုက်လေးမှာပဲလင်းသွားတာပဲရှိတယ်။ကုသိုလ်ဖြစ်ကြိုက်လေးမှာအကုသိုလ်မရှိဘူး။ကုသိုလ်ဖြစ်ကြိုက်လေးထဲမှာကိလေသာမဖြစ်ဘူး။အဲ့စိတ်လေးစိတ်မှာနော်။ကုသိုလ်စိတ်လေးတစ်စိတ်မှာအကုသိုလ်စိတ်မဖြစ်ဘူး။ကိလေသာမဖြစ်ဘူး။ဟာ။ကိလေသာပြောက်သွားတာလည်းမဟုတ်ဘူး။အကုသိုလ်ပြောက်သွားတာလည်းမဟုတ်ဘူး။အဲ့စိတ်လေးမှာညံဖြစ်သွားမှကိလေသာပါမယ်ရော့မယ်ပြောက်မယ်။အဲကိလေသာပါမယ်ပြောမပြောင်းမယ်အကုသိုလ်ပါမယ်ရောမပြောင်းဘူးအဲ့လိုသွားတာအဲ့တော့ဒါဘာပြောချင်တာလဲဆိုတကယ်ကိုလက်တွေ့လုံမှရမယ်လက်တွေ့လုံမှတွေ့လိုက်တဲ့အချိန်ကြီးမှာပဲဟိုအောင်ခဏငုံမှာအဲ့တော့ဟိုကောင်အပြီးသက်ချင်းခဏခဏတွေ့ဖို့လိုတယ်အဲ့တော့မဟုတ်အဲ့တွေ့တဲ့အချိန်မှာအာရန်ကောင်းမှုလိုတယ်ဒါဆရာခဏခဏမလုပ်ဘဲနဲ့တစ်ချိန်မဲ့တွေ့ပြီးတော့ရဟန္တာဖြစ်သွားပြီးအများကြီးတယ်မှန်တယ်အာရန်ကောင်းတယ်ဟုတ်လားနော်ကိုတွေ့တဲ့ညာအမတန်ကောင်းတယ်တွေ့တဲ့ကောင်းတဲ့အာမရှိတော့လောက်အောင်ကောင်းတယ်ညာအဲ့လိုကောင်းရင်လည်းတစ်ချိန်နဲ့လည်းပြတ်တယ်အဲ့လိုမကောင်းရင်တော့ထက်ခါထက်ခါကျင့်မှာအာကောင်းအောင်ကျင့်အောင်ပဲဆိုတဲ့အသေးပဲနော်အာမကောင်းရင်အာကောင်းချင်းဒီမှာဒီကိလေသာတတ်နေတဲ့အစဉ်ကြောင့်ရောက်အောင်ချင်းမရောက်မချင်းကျင့်ရမယ်ဒါကမိတ်ဆွေတွေပြောပါကြတယ်အဲ့ဒါပဲနော်ကိုရောက်နေတဲ့ညာကအကုန်လုံးတတ်နိုင်ပြီလားတတ်နိုင်သေးတတ်နိုင်နေဆက်သက်ပေါ့ကိုမသက်တွေသူပြန်ထားမှာပဲဒါရေးကြည့်တဲ့ချက်ပဲကိုမသက်တွေသူပြန်ထားမှာပဲသူကခဏငုံနေတာပဲရှိတယ်အမျိုးပြတ်သွားတာမဟုတ်ဘူးအဲ့တော့ကိုတတ်ကိုကတောက်လျှောက်ကိုဖိတာနှိပ်ထားမှာသူ့ကိုအလှဲ့ကိုမပီးနာတော့ကျင်နိုင်မှအဲသူကနေမောင်းမှာပေါ့လေဝတ်သွားမှာပေါ့ကဲအနာပြောတာကောင်မနေကြပါဘူးဒါနော်ကျရဆိုရင်ဒီနေ့ရိတ်တာအဲတင်ယူခဲ့ရတာလေးအားထုတ်ခဲ့ရတာလေးတွေကပြောင်းလို့ပြောပြပါဦးနော်ကိုယ်ကရရှိလာတဲ့အကျိုးလေးပေါ့မျှဝေပြလိုက်ပါဦးနော်မျှဝေပြလိုက်ပါရှင်ညာကြီးညာကြီးပြောလို့ညာကြီးရည်ဓမ္မမိတ်ဆွေများမင်္ဂလာပါခင်ဗျာပါလို့ကြားလာနေပြီအဲကြားပါတယ်ကြားပါတယ်အဲဆရာကြီးနဲ့တကဓမ္မမိတ်ဆွေများကိုဒီစွာနှုတ်ခွန်းဆက်တော်တယ်ခင်ဗျာကျွန်တော်ကအခုဒီစနေတနေ့ကနေအခုသူ့မျိုးပဲမှာတက်ရောက်နေလက
ဆရဒာိတရ်တာဲ့ဝင်တဲ့လူပေါ့ဒိတ်တာဝင်ခဲ့တယ်ပေါ့ဒေရတာတယ်ဟုတ်ကဲ့ဟုတ်ကဲ့ဒေတာဝင်တဲ့လူဖြစ်ပါတယ်ကျွန်တော်အဲ့ဒီမှာဆရာကြီးရဲ့လမ်းညွှန်မှုအတိုင်းခိုင်ရင်းနဲ့ကျွန်တော်တွေ့ရှိတာလေးကိုဓမ္မမိတ်ဆွေများကိုကျွန်တော်ဖြန့်ဝေပြပါမယ်ကျွန်တော်ဟာဒီကြားတယ်ကြားတယ်ဘုံတန်ဟုတ်တကဲ့န်ကြဟာုတ်ဟုတ်တန်ပြတ်သွားတယ်ပြောပါဦးဗာမင်းတွေ့ခဲ့တယ်ဟုတ်ကဲ့ကျွန်တော်တွေ့ခဲ့တဲ့တွေ့ကြုံများတော့ဒီကျွန်တော်ရဲ့ဘုက္ခနာမှာဖြစ်ပေါ်ပြောင်းလဲနေတဲ့ရုပ်သဘောတွေကိုကျွန်တော်စပြီးတော့တွေ့ရှိခဲ့တာဖြစ်ပါတယ်ကျွန်တော်တွေ့ရှိတဲ့ဘုရားရှိခိုးတွေ့ရှိနေတယ်ကျွန်တော်ပြောပြအောင်မယ်ကျွန်တော်ပြဆပြရာပကြါီးကိုကျွန်တော်ဆရာကြီးကိုကျွန်တော်ရဲ့ငကူတော့ကဒီတရားထိုင်ခင်မှာတော့မတွေ့ခဲ့ရတဲ့ဒီရုပ်အကြောင်းလေးကျွန်တော်နားမလည်ဘူးလုံးဝကိုမသိတဲ့အကြောင်းပြောတဲ့ခါမှာဆရာကြီးရဲ့ကျွန်တော်ကိုတရားစစ်ပါတယ်အဲ့လိုစစ်တဲ့ခါမှာကျွန်တော်ကဒီအာနာပါနာပေါ့ညာအဲ့လိုကျွန်တော်ဝင်လေထွက်လေကိုရှုတဲ့အချိန်မှာကျွန်တော်ဝင်လေထွက်လေကိုဝင်လေထွက်လေလောက်ပဲတိပြီးတော့ကျွန်တော်ဟိုထိတဲ့သဘောထိုးတဲ့သဘောဟောဘယ်လိုဘာတွေပြောင်းလဲတဲ့သဘောအဲ့ဒါကြီးကိုကျွန်တော်လုံးဝမသိရဘူးအဲ့တော့ဆရာကြီးကမသိဘဲနဲ့ခင်ဗျားဘာတွေဆက်လုပ်နေအောင်ကျွန်တော်အဲ့လိုအဲ့တိုင်းပဲဆက်လုပ်နေတဲ့ခါကျတော့ကျွန်တော်ကဒီအဲ့ဒီတမာရီထဲမှာပဲညှော့သွားပြီးတော့ကျွန်တော်ကရုပ်ရပေါက်ပြန်ပြောင်းလဲလို့တချင်းတစ်ခါမှမသိခဲ့ဘူးအဲ့တော့ဆရာကြီးကကျွန်တော်ရဲ့ရှုမှတ်ကိုလုံးဝအဲ့ဒါကိုရက်လိုက်တာနောက်ကျွန်တော်ကိုယ်ခန္ဓာမှာခင်ဗျားတို့သင်ကြားထားတဲ့အတိုင်းပဲကျွန်တော်ကိုယ်ခန္ဓာမှာတခြားရှုစရာတွေအများကြီးရှိတယ်အဲ့တော့ခင်ဗျားချက်ချင်းရှုပါဆိုပြီးတော့ကျွန်တော်အဲ့တော့ရှုခိုင်းပါတယ်အဲ့လိုရှုခိုင်းနေပြီးကျွန်တော်တကူလုံးကိုချုံပြီးရှုကြည့်လို့ဆရာကြီးရဲ့ညွှန်ကြားချက်အတိုင်းကျွန်တော်ရှုတဲ့အခါမှာကျွန်တော်တွေ့ရှိရတော့ကျွန်တော်ရုပ်သဘောရဲ့ကြောင်းလဲပေါက်ပြန်မှုမတည်ငြိမ်မှုအဲ့ဒါကိုကျွန်တော်စပြီးတွေ့ပါတယ်လို့တွေ့ရပင်လနို့ာဆိုမှတာော့တွေ့ပင်နာမှာတွေ့ဟုတ်ကဲ့ပင်နာမှာတွေ့လာတယ်ဟုတ်ပင်နာမှာကျွန်တော်ဒီတစ်ခုလုံးကိုကျွန်တော်ရှုလိုက်တဲ့အခါမှာကျွန်တော်ရဲ့ခန္ဓာကိုယ်ဒီအောက်ပိုင်းမှာထိနေတဲ့နေရာရနေပြီးတော့ကျွန်တော်စပြီးတော့အဲ့ဒီဒီခန္ဓာထိနေတဲ့နေရာနေစပြီးတော့ဒီရုပ်သဘောလေးနေရာဟုတ်ကြားတယ်ပြောပါဦးကျွန်တော်ကိုခန္ဓာမှာအဲကျွန်တော်ထိတဲ့နေရာနေပြီးတော့ရုပ်သဘောလေးတွေကဒီပြောင်းလဲဖောက်ပြန်နေတာလေးဟုတ်မတည်ငြိမ်တာလေးကျွန်တော်အဲ့ဒါလေးကိုတွေ့ပါတယ်အဲ့ဒါကိုကျွန်တော်ကြည့်လိုက်တဲ့အခါမှာတနေရာတည်းမဟုတ်ဖက်နဲ့ကျွန်တော်ရဲ့ဒီအောက်ပိုင်းကိုခန္ဓာတစ်ပြင်လုံးမှာနေရာဘယ်နေရာလို့ကိုသတ်မှတ်လို့နေရာပဲနဲ့ကျွန်တော်ဘူသဘောတူသဘောအဲ့ဒီရုပ်ဖောက်ပြန်တဲ့သဘောတွေကကိုယ်ခန္ဓာအောက်ဘက်တစ်ပြင်လုံးမှာနေရာအနှံ့ပြားမှာကျွန်တော်ဘယ်နေရာလို့ကိုသတ်မှတ်နေရပါလဲ။ထိတဲ့နေရာတိုင်းမှာတစ်ပြင်လုံးကြီးဖြစ်နေတာကိုကျွန်တော်သွားတွေ့ရတယ်။ပြီးတော့အဲ့ဒီတစ်ပြင်လုံးလေးကိုကျွန်တော်စိုက်ပြီးတော့တစ်ပြင်လုံးကိုကျွန်တော်အဲစောင့်ပြီးတော့စောင့်ကြည့်ပြီးတော့သတိထားလိုက်တဲ့အခါကျွန်တော်ဒီချာသတိထားလိုက်တဲ့အခါကျွန်တော်အဲ့ဒီပြောင်းလဲနေတဲ့ဥစ္စာပေါ်ကြီးကမတည်ငြိမ်ပဲနဲ့တို့လာလိုက်တယ်နောက်ရော့ချသွားလိုက်တို့လာလိုက်ရော့ချသွားလိုက်ကျွန်တော်အဲ့လိုသူ့ရဲ့ change ကိုတွေ့ရတယ်အဲ့တော့နော်ဆက်ပြောပါဦးအော်
အဲ့တော့ကျွန်တော်ကသူ့ကိုတော့ကမ်းမရှိဘဲနဲ့နည်းနည်းလေးခွာပြီးတော့သဘောအဲရုပ်ရဖောက်ပြန်တဲ့သဘောတွေပဲရုပ်ရဖောက်ပြန်တဲ့သဘောတွေပဲဆိုရင်အနတ္တသဘောတွေကိုနှလုံးသွင်းပါတယ်အဲ့လိုနှလုံးသွင်းတဲ့အခါဒီရုပ်သဘောတွေရဲ့ဆက်ဆက်ပြီးတော့ကျွန်တော်တစ်ခုပြီးတစ်ခုဖောက်ပြန်ပြောင်းလဲနေတာလို့ကျွန်တော်ဇက်တိုက်တွေ့ပါတယ်အဲ့တွေ့သွားတဲ့ရုပ်ရဖောက်ပြန်ပြောင်းလဲမှုတွေကလည်းခုနလိုပဲနေရာရင်းမှာမဟုတ်ခဲ့နဲ့ရုပ်ခန္ဓာကိုအောက်ပိုင်းတစ်ခုလုံးကတစ်ပြင်လုံးကပေါ်လာပြီးတော့ဘယ်နေရာလို့သတ်မှတ်လို့မရအောင်ကျွန်တော်တွေ့နေရပါတယ်အဲ့လိုတွေ့တဲ့ခါကျတော့အဲ့ဒီခါတည်းအဲ့ဒီတစ်ပြင်လုံးကကျွန်တော်ခန္ဓာကိုယ်ခါလေးအပေါ်ပိုင်းနေပါအခုဘူးသဘောကြီးကတကူလုံးမှာတော့ရောက်သွားတယ်လို့တစ်ခါလေးစိတ်ထဲမှာခံစားရပြီးရတယ်ကျွန်တော်ဆက်ဆက်ပြီးတော့ကျွန်တော်ဒီနှလုံးသွင်းလေးထည့်ပြီးတော့ဒီရုပ်ခန္ဓာပြောင်းလဲဖောက်ပြန်မှုကိုကျွန်တော်ကြည့်ရဆက်ပြီးတော့ဖြုတ်ကြည့်တဲ့အခါမှာအဲ့လိုပဲဒီခန္ဓာကြီးကပြုသဘောကြီးကမတည်မငြိမ်ဖောက်ပြန်ပြောင်းလဲနေတဲ့သဘောတွေကိုကျွန်တော်ဇက်တိုက်တွေ့ရတယ်အဲ့လိုတွေ့တဲ့အခါမှာကျွန်တော်ဒါလေးကိုကျွန်တော်နဲ့ဟိုနှလုံးသွင်းလေးထည့်ပြီးတော့ညံပြအောင်အဲရှုမယ်ဆိုပြီးတော့ဆက်ကြည့်ရတယ်အဲ့လိုဆက်ကြည့်တဲ့အခါမှာတော့ဒီနာဖောက်ပြန်ပြောင်းလဲတဲ့သဘောတွေကိုကျွန်တော်ဟိုသူ့အတိုင်းထားဒီစိမ့်လူကြည့်ဆိုတဲ့အဲဆရာကြီးရဲ့လူကြားချက်လေးနဲ့ကျွန်တော်ဆက်ပြီးတော့ကြည့်ပါတယ်အဲ့လိုကြည့်တဲ့အခါမှာကျွန်တော်ညံဖြစ်အောင်ထီတော့မလူပဲနဲ့ကျွန်တော်တွေ့ခဲ့တာကဒီရုပ်သဘောနံသဘောတွေရဲ့တည်ငြိမ်ဖောက်ပြန်ပြောင်းလဲတာလောက်ပဲကျွန်တော်စပြီးတွေ့ခဲ့တာဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီကောကိုကြည်နည်းနည်းတူတင်ပါတယ်နော်သူကအနာဒီကမှပြူနေရတဲ့အခါအဲ့ဒါကြီးကိုသူကမတွေ့တာကြီးကိုမတွေ့တဲ့အတိုင်းထားပြီးတော့ဇက်မျောကြီးနဲ့နေနေတာပေါ့လေအဲ့တော့မတွေ့တာကိုကြိုးစားမနေနဲ့ဒီကိုလုံးမှပြူစရာတွေအများကြီးတွေ့စရာတွေအများကြီးအဲ့တော့အများကုန်မှာဘာတွေဖြစ်နေလဲဆိုတာသွားကြည့်စမ်းဆိုပြီးခိုင်းလိုက်တာအဲ့တော့သူကအဲ့တော့မှဒီကိုယ်လုံးကိုကြည်နေမှတွေ့လာတဲ့သဘောတွေပေါ့လေနော်ဒါလေးကတော့သူရဲ့ဟိုတက်ပြောင်းလဲလာတဲ့သဘောလေးပေါ့မြင်လာတဲ့သဘောလေးပေါ့ကိုတွေ့လေးမြင်လာတာနော်သူကနာဒီကမှတွေ့နိုးတွေ့နိုးနဲ့မျောနေတော်လဲပဲတကယ်ရှိနေတဲ့ညာကမကြည့်မိဘူးတကယ်တွေ့ရမယ့်ညာကိုမကြည့်မိပဲမတွေ့တဲ့ညာကိုသွားကြည့်နေတာမတွေ့ရတဲ့ညာတကယ်တော့နာဒီကမှလင်မရှိတာမဟုတ်သူကမတွေ့တာနာဒီကမှထိတာရှိတယ်ရုပ်တွေရှိတယ်သူကမတွေ့တာမတွေ့တာသူ့အပိုင်းလေနာဒီကအပိုင်းမဟုတ်ဘူးသူ့စိတ်ကနာဒီကမှထားရှိတဲ့စိတ်ထားမှားနေလို့အဲကိုလုံးကြည့်တဲ့ခါကျတော့သူကစိတ်ထားပြောင်းသွားတယ်ပြောင်းသွားနာဒီကမှတော့သူကတွေ့ကျင်သွားရှိမယ်ရှားကျင်သွားရှိမယ်အဲမတွေ့မကျင်စောင့်ကျင်တဲ့စိတ်တွေသွားမှုတွေကကျတော့စိတ်ဇောတွေကပ်နေတော့မတွေ့ဘူးဟိုကြံတဲ့နေရာမှာဒီကိုယ်လုံးကရှိတယ်ဘာတွေ့လဲရင်သာကြည့်ဆိုတဲ့ခါကျတော့သူကဘာတွေ့လဲဆိုတာသူကဘာတွေ့လဲဆိုတာဘာဆိုတာကိုသူကဥတီတာမဟုတ်တော့ဘူးနာဒီကကနာခေါင်းဝါရဲ့လေရဲ့ထိရာရဲ့ပူရာရဲ့ပြောင်းလဲတာကျွန်တော်ကတင်လာတာအဲ့ဒါကြီးခေါင်းစဉ်တက်ပြီးသွားရှာနာအဲကိုယ်ပေါ်မှာတခြားဘာတွေ့လဲသမီးတဲ့ခါကျတော့သူကဥတီဝိရှာကြမရှိတော့ဘူးဥတီဝိရှာကြမတွေ့တဲ့ခါကျတော့သူတိုင်းပဲကြည့်ုံပဲကြည့်လိုက်တော့မှအဲကိုယ်မှာဖြစ်နေတာတွေ့သွားတယ်တော့အဲ့တော့နာဒီကမှမတွေ့ဘူးခြေထောက်တင်မန်းမှာတွေ့တယ်ဘာလို့တွေ့လဲစိတ်ထားကြမယ်ဟုတ်လားနာဒီကမှလည်းယုံကြည်တာပဲတင်မန်းမှလည်းယုံကြည်တာပဲနာဒီကမှတော့ယုံမတွေ့ဘူးသူ့စိတ်ထားမှားနေလို့တင်မန်းမှကျတော့ယုံတွေ့တယ်သူ့စိတ်ထားမှန်သွားလို့နာဒီကဘာတွေမှားလဲရှာနေတယ်တွေးနေတယ်တွေ့ညာနဲ့လုံနေတယ်မျောလင့်နေတယ်ဘုံမှာကျတော့ရှာလို့မရဘူးတွေးလို့မရဘူးမျောလို့မရဘူးဘာတွေ့လို့တက်ကြည့်ဆိုတော့ကြည့်ရမယ်ကြည့်ရတော့လေအဲကြည့်ရမယ်ကြည့်တဲ့ခါကျတော့တွေ့သွားတာပေါ့အဖေကတော့အဲ့ဒါပါပဲနော်အဲ့ဒီရဲ့ presentation ကနိုင်ငံလေးသူ့မှာအခက်အခဲရှိနေတော့လည်းပဲဆိုလိုရင်းကတော့အဲ့ဒါပဲနော်အဲ့တော့နောက်တော့နာဒီကမှပြန်တွေ့လာဒီရှင်နဲ့တခါတလေနာသီးဘောမှာအားသင့်စရာကောင်းပြန်တွေ့ရတယ်ကျွန်တော်တွေ့ရအဲဟုတ်တယ်အဲ့ဒါလည်းပြောပြခြင်းအဲ့ဒါကြီးစိတ်ထားမှန်သွားလို့ထင်ပါတယ်ဟုတ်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 တယ်
နောက်ပြီးတော့ကျွန်တော်အရင်တော့ကျွန်တော်ဂရုမစိုက်မိတဲ့ဒီခန္ဓာကိုယ်မှာဒီခုနလိုပဲအောက်ပိုင်းကိုရှူရင်းနဲ့ခါတယ်ပိန်သောဖောင်သောတွေကိုလည်းရံဖန်အကမှာလာပြီးတွေ့ရအောင်ကျွန်တော်သွားတွေ့ပါတယ်ဆရာကြီးဟုတ်တယ်ဟုတ်တယ်အဲ့ဒါအဓိကကနှိမ့်ချုပ်ပြောရရင်နော်စိတ်ထားပဲနော်ကျွန်တော်ဒီမှာသင်နေတဲ့ point ရလဲအဲ့ဒါပဲနော်ခန္ဓာကိုယ်မှာသူ့ဘာသူသဘောတရားဟောတွေရှိပြီးဒါမိမိစိတ်ထားမှမှတွေ့မယ်ဆိုတဲ့အချက်ကိုကိုကြည်မြင့်ကပြောကြားချက်တွေ့ရှိချက်ကိုကျွန်တော်ကဒီမှာဒီနှိမ့်ချုပ်ပြန်ပေးရနော်အဲ့ဒါအားလုံးလေးဒီဟာအဓိကကျတဲ့အချက်တစ်ခုဖြစ်မှတ်ယူကြပါရှားရင်မတွေ့ဘူးတွေးရင်မတွေ့ဘူးညော်ရင်မတွေ့ဘူးစောင့်ကြည့်မှတွေ့မယ်သူ့တိုင်းဒါစောင့်ကြည့်မှတွေ့မယ်ဒီ keyboard ကိုပေးခြင်းလားနော်အဲ့ဒါဟုတ်လားဒါအားလုံးပေးခြင်းနဲ့ message ကအဲ့ဒါပဲနော်သူ့လိုပဲတနေရာတနေရာမှာတွေ့လို့တွေ့လို့တွေ့လို့ညော်နေတစ်သက်လုံးမတွေ့ဘူးဟုတ်လားညော်နေတစ်သက်လုံးမတွေ့ဘူးရှားနေတစ်သက်လုံးမတွေ့ဘူးဟုတ်လားမညော်နဲ့မရှားနဲ့သူ့တိုင်းဒါစောင့်ကြည့်ဆိုတဲ့အဲကျွန်တော်တို့ရဲ့ key point တီးချင် predicate တီးချင်တာနော်ဟုတ်လားတော့ကြံကြံဆွေးနွေးပါအောင်မယ်တော့ကြည်ကြံ။ညာပြီတော့ကြံကြံဖုံးဖွင့်ပါပြီ။ဆွေးနွေးပါအောင်ဗျာ။ဆရာကြီးနဲ့တကွာဓမ္မဆရာအားလုံးကယူ။တော့ကြံကြံနည်းနည်းအတန်တိုးနေ။ကျားလားဆရာကြီး။အဲကြားတယ်ကြားတယ်နည်းတိုးနေ။ဟိုဖုန်းလာပေါ့ကွန်ပျူတာဗောလုံးနည်းနည်းချဲ့ပြီ။ဒီအနေနဲ့ဘာစိတ္တာဘာကိုကင်မရာပြပါလေရှင်ဟုတ်ပြီဟုတ်ပြီကျားလားသူကျားအဲကျားတယ်ခေါင်းရတဲ့နည်းနည်းပူကျားလိုက်ဆရာကျမဒီနေ့တရားဆရာကြီးအခုဗာကျမဒီနေ့တရားစခန်းမဝင်ခင်ပေါ့နော်ဟိုနေစင်မှာနည်းနည်းဟိုစိတ်ပိုင်းဆိုင်ရာကတိကတောက်လေးတွေဖြစ်လိုက်ပါတယ်ဖြစ်လိုက်ပြီးတော့တရားထိုင်နေချိန်မှာကျတော့တရားထိုင်ရင်းနဲ့ဝမ်းနဲ့ခံမြင်ပြီးတော့မျက်ရည်ဝဲလာတယ်ပေါ့နော်ဝဲလာတဲ့အခါမှာတတိယတိလိုက်တယ်တိလိုက်တဲ့အခါမှာပေါ့နော်ဒါကငါဆိုတဲ့အတွင်းနဲ့ပေါ့နော်ငါကိုဆိုတဲ့အတွင်းနဲ့ဖြစ်တာပြီးတော့ဒါဒေါသစိတ်ပေါ့နော်ရဲ့ရဲဝဲတာပဲဖြစ်ဖြစ်ဝမ်းနေတာပဲဖြစ်ဖြစ်ခံနေနေတယ်ဒါဒေါသစိတ်ကြောင့်ဖြစ်တာပေါ့ဒေါသတရားတွေငါဆိုတဲ့စိတ်ကြောင့်ဖြစ်တာလို့ဆင်ခြင်ပါတယ်ဆရာကြီးအဲ့ဒီအချိန်မှာခဏလေးငြိမ်သွားပြီးတော့အားလုံးဟာပျောက်သွားပြီးပုံမှန်ဆက်မှတ်လို့ရပါတယ်ဆရာကြီးနောက်တစ်ခုကအဲ့ဒီလိုဆက်မှတ်တဲ့အခါမှာဆက်မှတ်ရင်မှတ်ရင်ဆက်ရှုရင်လည်းဆရာကြီးဟောပေါ့ရှေ့မှာမှန်မြင်ကြီးလို့တွေးလိုက်တာပေါ့နော်။မှန်မြင်ကြီးလို့တွေးလိုက်ပါတယ်။ဖြူဖြူကြီးပေါ့နော်အလင်းတန်းလို့လို့အဲ့မှာအော်ဒါပညာပဲပညာပဲဒါသူသဘောသူပဲသဘောသူပဲလို့မှတ်လိုက်တယ်။အဲ့တော့ဆရာအဲ့သူသဘောသူပဲလို့မှတ်တာမှန်ရဲ့လားရှင်။အဲ့ဒါကြတော့အာယုံကလွှဲလို့မရဘူးလွှဲလို့မရဘူးဒါကိုပဲမြင်နေတဲ့အခါမှာနောက်ကြအော်ဒါသဘောပဲသူကနဲ့သူခန္ဓာပြတဲ့သဘောပဲလို့မှတ်လိုက်တဲ့အခါမှာခန္ဓာတော့ပျောက်ချားအာယုံဝင်လာပါတယ်ချားတွေမှတ်เสียရည်စိတ်ကပေါ့အာယုံကပြောင်းသွားလို့ရလိုက်တယ်ဆရာကြီးအဲ့တော့အဲ့ဒီလိုအလင်းတန်းကြီးအဲ့ဒီအလင်းအောင်ပေါ့နော်အမှန်ကြီးလို့ပေါ်လာတဲ့ဟာကိုသူ့သဘောပဲခန္ဓာပြလို့ပြတဲ့သဘောပဲလို့ဆင်ခြင်တာအဲ့ဒါအမှန်ရဲ့လားလို့ဆင်လို့ပါဆရာကြီးသူ့သဘောပဲဆိုတော့မှန်တယ်လေသူကသူပေါ်လာတာဟုတ်ကိုလို့တာမှမဟုတ်တာဒါသူ့သဘောပေါ့ဒါမှဒါခန္ဓာကပြတာတော့မဟုတ်ဘူးလေ။တမာရီကောင်းလို့တွေ့လာတဲ့သဘောပေါ့။နော်။တမာရီကောင်းလို့တွေ့လာဟုတ်လား။ဟုတ်ကဲ့ပါ။ခန္ဓာကပြတာခန္ဓာကဖောက်ပြန်ပြောင်းလဲတာပဲပြမှာအလင်းတိုင်းမပြဘူး။ဟုတ်လား။ခန္ဓာအလင်းမပြဘူးခန္ဓာသူ့လက္ခဏာကသူ့ကိုကြည့်လိုက်တဲ့အခါမှာအဲသူ့သဘောမှာဖောက်ပြန်ပြောင်းလဲတဲ့လက္ခဏာပဲရှိတယ်။ခန္ဓာမှာရှိတဲ့လက္ခဏာကကိုယ်ပိုင်လက္ခဏာနဲ့အဲတာမညာလက္ခဏာပဲရှိတယ်။ဟုတ်လား။အဲကိုယ်မှာဆိုရင်ယုတ်တော်ရရှိမယ်ယုတ်တော်ရကကဘုဒ္ဓဝိဇ္ဇာအဘောဝါရောဒါအဓိကယုတ်ဒီပေါ့ဒါသူတို့အပြင်ဖောက်ပြန်ပြောင်းလဲနေပဲအဲ့ဒါမှသူ့သဘောပဲလို့သုံးလို့ရတယ်အဲ့ဒါမှခန္ဓာဆိုတဲ့သကလုံးသုံးလို့ရတယ်နော်သူ့ဘာသူပေါ်လာတာလို့တော့သုံးလို့ရတယ်ခုနလေးတိုင်းသူ့ဘာသူပေါ်လာလေဒါခန္ဓာမဟုတ်ဘူးသူ့သဘောပဲလို့အဲသူ့သဘောဆိုတာပါတယ်ခုနသကလုံးသုံးလိုက်တာဒေါ်ကျန်ကျန်ဒါခန္ဓာသဘောပဲလို့တော့သုံးလို့မရဘူးဒါခန္ဓာမဟုတ်ဘူးခန္ဓာမဟုတ်ဘူးဟုတ်ကဲ့ပါအဲနော်သဘောတစ်ခုကတော့ပါတယ်အလင်းလင်းလာတဲ့သဘောဒါသူကသူပေါ်လာတဲ့သဘောဒီလင်းပေါ်အလင်းကြီးလည်းအနတ္တပဲဒါပေမဲ့အနတ္တဆိုတဲ့ကလုံးနဲ့သူကမထိုက်တန်ဘူးခန္ဓာမဟုတ်လို့ဟုတ်လားခန္ဓာမဟုတ်လို့ခန္ဓာဆိုကိုယ်မှာရှိတဲ့ရုပ်သဘောသာလင်ခန္ဓာဖြစ်တယ်ဟုတ်တာလား
အဲ့ဒါယုတ်တဘောအဲအခုကနသမားကြီးကောင်းတဲ့ခမယုတ်တဘောလိုက်တွေ့မယ်အလင်းလိုက်တွေ့မယ်ယုတ်တဘောလိုက်တွေ့မယ်ပုံစံလိုက်တွေ့မယ်သတ်သဖြင့်ကနရကဓမ္မပဲလို့ပညာတွေပညာတွေကိုပညာတွေကိုခန္ဓာလို့သုံးလို့မရဘူးဟုတ်လားသူ့ဘာသူပေါ်လာတဲ့သဘောလို့သုံးလို့ရတယ်ဒါမဲ့သူကခန္ဓာမဟုတ်ဘူးသူ့ဘာသူဖြစ်လာတာဥပမာဟိုကျွန်တော်တို့ဘာလဲမိုးရမိုးတွင်းကျရင်မိုးလို့ယူရတယ်လေဒါဘယ်လိုလုပ်တာလဲနုနလို့လေကုတ်ကိုယူရတာရလေပြအဲဒါသူကလည်းမိုးရတဲ့သဘောပဲလေဒါခံတာလားဟုတ်ဘူးလေမဟုတ်ပါဘူးအဲသူ့ဘာသူတော့ဖြစ်တယ်ခန္ဓာမဟုတ်ဘူးအခုနကလည်းသူနေကမဲ့အလူးပေါ်လာတာသူ့ဘာသူပေါ်လာတာဟုတ်တယ်ခန္ဓာမဟုတ်ဘူးဟုတ်လားဒီလိုလေခန္ဓာဆိုတဲ့စကားလုံးမိအောင်ပြောယူရတာနော်ဟုတ်လားခန္ဓာမှသာလဲကျွန်တော်တို့ကအဲညံရအောင်ဆက်ရှိလို့ရမယ်ရောက်ပါဟုတ်ကဲ့ပါဟဆုရတ်าလကြာီအဲ့တော့ဒါမြင်ခန္ဓာဟုတ်တာမူတာဒီမှာဖြတ်ဘာဆက်လုံးလဲအဓိကချက်ကဟုတ်တယ်မဘာဆက်လုံးလဲဒီကကအဲ့ခသူန္ဓာဘပြာန်ရှိရယ်အဲ့ခန္ဓာပြန်ရှာရမယ်ပြန်ရှုရမယ်အဲ့တော့ तू လင်းလာပြီးသမာဓိအားများသွားလို့လင်းလာတာဒါမျိုးစိတ်ကလည်းတခါတခါစိတ်ကစိတ်ကူးလိုက်ရင်လည်းအလင်းတွေပေါ်တတ်တယ်နော်အဲ့ဒါလည်းဖြစ်တတ်တယ်သမာဓိကောင်းရင်လည်းပေါ်တတ်တယ်ကိုယ်စိတ်တည်းအလင်းနေလားမသိလင်းနေလားမသိလို့ကြံကြည့်နေလဲအဲ့ဒီအလင်းကပေါ်လာတတ်တယ်ဒါထားတော့နော်ဘယ်လိုကြောင့်လဲပေါ်ဟုတ်ပကေဲ့ါ်ပါအဲသမာဓိကောင်းတဲ့ချိန်မှာစိတ်ကူးတာလည်းသမာဓိကောင်းတဲ့ချိန်မှာပဲစိတ်ကူးတာသမာဓိကောင်းတာသမာဓိများတာလိုရင်းချက်သမာဓိများအောင်ဘာလုပ်ပေးနေလဲဝိရိယဝဟုတ်ရလီားယဝရီယရဝှိော့ရိယအဲဝိရိယရှော့လိုက်တော့အဖြေသိပါရဲ့နော်ဟုတ်လားဝိရိယရှော့လိုက်ရင်အဲ့ပျောက်သွားမယ်ပျောက်သွားရင်ခန္ဓာလည်းမတွေ့ဘူးပျောက်သွားမယ်လေဘယ်လိုလုပ်မလဲဘယ်လိုလုပ်မဟုလတ်ဲကဲ့ပါဟုတ်ကဲ့မလုပ်နဲ့ငဒွီေမှာအဖြေထုတ်ရအောင်မယ်ဒါအဖြေထုတ်အောင်မယ်ချိန်ရောက်လာပြီဝိရိယငွေရှငော့ွေကဝရီယရှော့ဝင်လေပးျလောည်กးပြန်ရှိဖို့ဆရာအဲမဝင်လို့လည်းမသွားဘူးဒီน้ำมาပဲဒီน้ำมาပဲဒီနားမှာဖြစ်ဒီပน้ြำပมาြန်ပอဲยู่ก็ဖြစ်ပြတော့ဖြစ်ပြလဲဖြစ်ပြတာဘာဖြစ်ဖြစ်လဲจม้าเจอได้ခါကြအဲ့လိုမျိုးပေါ့เนาะခန္ဓာอ๋อခန္ဓာဒီอ่ะပေါ့เนาะဒါသူ့သဘောပဲလို့ပြောတဲ့အချိန်မှာညော့သွားပြီးတော့ဒါကပေါ့เนาะပညာပဲခန္ဓာပြတဲ့သဘောပဲအဲ့လိုမျိုးတွေးလိုက်တဲ့အချိန်မှာအဲ့ဒါပျောက်သွားပြီးတဲ့ခါကြတော့နောက်အာယုံပြန်ပြောက်ခြုံကြည့်လိုက်တဲ့ခါမှာအဲ့လိုအဲ့ဒခါန္ကဓာပေါ့ပေါ့ပသြူီးပြီးအတဲ့ော့ဒပါြန်ကအဲသူ့သဘောပဲဆိုအိုင်ကိုလွတ်လိုက်တာလေအိုင်ကိုလွတ်ချလိုက်တာပေါ့လွတ်ချလိုက်တာဒါကမကြည့်တော့ငါနဲ့မဆိုင်ဘူးဆိုအမှန်တော့မဟုတ်ဘူးအဲ့ဒီမှာကြည့်ရမယ်လေอ๋อโอเคရှင်အဲ့ဒီမှာကြည့်ရမယ်အဲ့ဒီမှာဘာလို့ကြည့်ခိုင်းတာလဲဘာလို့ကြည့်ခိုင်းတာလဲတမာရီရှိနေလို့တမာရီရှိနေလို့ကိုယ်ကတမာရီထူထောင်ထားပြီးပြီလေတမာရီရှိလို့ဒီအရာတွေပေါ်လာတာအဲ့လွတ်ချလိုက်တော့တမာရီပါပါသွားပြီလေဘာမှမရှိတော့ဘူးမလွတ်ချဘူးတမာရီလေးကိုပြန်ချိန်မိမယ်ဝိရိယလေးကိုလျှော့မယ်မှန်တယ်လေဝိရိယလျှော့မယ်ဆိုတာဒီမှန်တယ်ဝိရိယကဲလျှော့ရင်အကုန်ပျောက်သွားရင်ဘယ်လိုလုပ်မလဲအခုဆရာမအကုန်ပျောက်သွားတယ်အကုန်မပျောက်အောင်ဘယ်လိုဝိရိယလျှော့မလဲအဲအဲ့ဒါကြီးပိုင်မယ်ဆိုင်ကြည့်ရမဆိုင်ခြုံကြည့်ရမှာလားရှင်နေဟုတ်မချုံဘူးဒီနေရာပဲဒီနေရာမှာတမာရီရှိနေတယ်တမာရီကောင်းကောင်းဖြစ်လာတယ်တမာရီလျှော့ရမယ်ဝိရိယလျှော့မယ်ဝိရိယလျှော့တော့ပျောက်သွားတယ်မျိုးတို့ဆာနားထောင်လေအဖြစ်မစင်းစားနဲ့မျိုးတို့ထဲမှာဖြေပါပြီလားနော်တမာရီကောင်းသွားလို့ဖြစ်တယ်တမာရီလျှော့မယ်ဝိရိယလျှော့မယ်ဝိရိယလျှော့ရင်ပျောက်သွားတယ်ဝိရိယလျှော့မယ်မပျောက်အောင်ဘယ်လိုလျှော့မလဲတိဝိရိယသလျှတော့ိထားเတอာ้အဲ့ဒါမေးတာအဲ့ဒါဖြေတာအမလေးတင်လိုက်ရတာနော်တပည့်လေးလျှော့မယ်ဒီလိုဆောင်ပါဆရာမရေနော်ဟုတ်ကဲ့ပါရှင်เอဟုတ်ကဲ့ပဒုါက္ခဒုဒက္ီခနော်เอဟုတ်ကဲ့ပါเอ้ยใจဘုရားအရင်ငယ်ဆုံးစာတင်ရတယ်ဒီလိုပဲနော်တူတူပဲဒါလည်းကိုမြေးတွေပဲဟုတ်လားအဲ့လိုပဲတင်ပါဟုတ်ကဲ့နော်အဲ့လိုပဲတင်ပါဟုတ်ကဲ့ပါဘာသာဒီတရားလေးမှာကိုတန်ဖိုးရှိတာလေးရတော့မှာလေဘာလို့လွတ်ချမှာတော့ဟုတ်တယ်ဟုမတ်လကာဲ့ပါဆရာလျှော့မယ်ဘယ်လိုလျှော့မလဲတတိလေးနဲ့လျှော့မယ်အဲ့လိုလုပ်ပါတတိတော်ဟရုောတ်ဆိကုဲ့ပါတော့မှာတော့ကိုကခဏတိဝါပြန်ပြေးရမလားကိုပဲသွားရမလားကြာရခတ်ပြီဗောနော်စောစောထူထောင်တာတကမဲ့ာပရါီနဲ့နှမျောစရာကြီးဟုတ်လားအဲ့တော့ကျွန်တော်တို့အမြဲတမ်းတင်နေတာအဲ့ဒါလေအဓိကချက်ပဲဒါကြီးပြပြောတာကခုနကမြေးလို့ပြောတာနော်စိတ်နဲ့ရွှင်ဝါအောင်ပြောတာနှိမ်ပြောတာမဟုတ်ဘူးနော်မှတ်မိအောင်ပြောတာဟုတ်လားအားဆိုင်နေအားဆိုင်နေချိန်မှာကျွန်တော်ကသူ့တိုင်းထားတိဃာနာတိစည်းလို့တိလို့အမြဲတမ်းတင်တယ်အဲ့ကျကျွန်တော်တို့ဘာလာပြောလဲခါသူ့တိုင်းထားရင်ဘာမှမပြောတော့ဘူး
ခုနဆရာမပြောတဲ့အတိုင်းပဲဟုတ်လားတရားကန့်နေတာခွာလိုက်ဆိုခွာလိုက်မှမလို့တော့လာလာပြောတယ်အဲ့တော့ကျွန်တော်တို့ကဘာထပ်တင်ရလဲတတိလေးနဲ့ခွာတတိလေးနဲ့လျှော့အခုဆရာမတင်တာအားလားတတိလေးနဲ့လျှော့ပါဒီအာယုံကိုတွတ်ချခိုင်းတာမဟုတ်ဘူးတတိနဲ့လျှော့ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့အရေးကြီးတဲ့ချက်ဒါတော်တော်အရေးကြီးတဲ့ချက်နော်ဆရာမဖြစ်တာကနောက်ပိုင်းနောက်ပိုင်းအားထုတ်တဲ့သူတွေဝိရိယများလာတဲ့ခါမှာဖြစ်လာမယ်တမာရီများတဲ့ခါမှာဖြစ်လာမယ်ဟုတ်လားတကတကအဲဘူတဘောတိုးဘောရုပ်တဘောတွေထင်ရှားနေပြီးညံမဖြစ်ဘူးညံမဖြစ်ကုန်လားလို့စိုက်နေလို့ကတ်နေလို့ဟုတ်လားအဲ့ဆိုကျွန်တော်တို့ကအင်ဒရီညှိတယ်ခေါ်တာပေါ့နော်များနေတဲ့ဝိရိယကိုလျှော့တတိမပါဝါးခြင်းနဲ့တတိလို့ပို့ထားသဘောပေါက်လားနော်များနေတဲ့ဝိရိယကိုလျှော့တော့လည်းပဲတတိလို့ပို့ထားပြီအဲ့တော့တကယ်စာကြီးပြည်ကြီးနဲ့ပြောရင်အင်ဒရီညှိတာလို့တော့ခေါ်တယ်ကျွန်တော်နားလည်လို့အောင်တော့ကြီးစီကလေးနဲ့ထည့်ပြောတာနော်ဟုတ်ကဲ့ပါရှင့်အဲ့တော့ဓာတ်ကြီးလွတ်ချပြီးတော့နောက်တနေရမသွားပါနဲ့နှမျောစရာကြီးဒီမှာအများကြီးထူထောင်ထားပြီးပြီဟုတ်ကဲ့ကိုကဒီကကိုကဒီကလွန်ဒီမှန်းလည်းသိရဲ့အလုံးရောမရှိအောင်မှန်းလည်းသိရဲ့ရှော့အောင်မှန်းလည်းသိရဲ့ရှော့နေလို့မှမတက်တာနဲ့အကုန်လုံးပါသွားဆိုရင်မဟုတ်သေးဘူးတော့ပါလားကျောင်းလေးတက်ပါပြီ။ဒါဒီချက်မှမဟုတ်နောက်ပိုင်းနောက်ပိုင်းညံနေကြတယ်။အရင်ရေးကြည့်တာမယ်။ဒီအင်ဒရီညှိတာလေ။နော်။တချို့ညံဖြစ်တယ်ညံမတက်ဘူး။ကျွန်တော်တို့အင်ဒရီညှိရပြီ။သူ့ဘာလုံနေလဲဘာလုံနေလဲဘာရောက်နေ။နေရတဲ့အဲ့မှာညှိရတယ်။အဲ့ညှိနေသည်တရားအားထုတ်တဲ့နေရာမှာအရေးကြီးဆုံးတက်ကနေပဲ။တွေ့အောင်လောတာမခက်ဘူး။တွေ့အောင်လောတာမခက်ဘူးလေ။တခုခုစာကြည့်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 ဒီမှာတွေ့တာပဲ။ကြာကြည့်လေများများကြည့်လေတွေ့တာပဲ။အဲ့တွေ့တဲ့အချိန်မှာတတိရဲ့ဝရိယရဲ့တမာရီရဲ့ပြုပြီးတော့မှပညာကိုပေါင်းရတယ်။ဟုတ်ပါလား။အဲ့တွေ့တယ်ဒီကတမာရီဖြစ်တယ်ပညာမဖြစ်ဘူးတမာရီဖြစ်တယ်ပညာမဖြစ်ဘူး။ဒါကြောင့်လုံးလုံးပျောက်သွားတယ်ချုပ်ချက်ကိုခံရတာ။အဲ့ပြီးမြတ်အတတ်ပညာတစ်ခုပဲ။နော်။ဟုတ်ကဲ့ပါ။အဲ့တော့အဲဟုတ်ပြီဆရာမကြီး။တရားအားထုတ်နည်းမှာတွေ့အောင်လဲရှုတတ်ရတယ်။ညီအောင်လဲညှိတတ်ရတယ်။မင်းကြီးတဲ့လူတွေအများကြီးပဲဟုတ်လားဟုတ်ကဲ့ပါတွေ့တယ်တွေ့ဆို ground ကြိုက်ပြီးတော့ဆက်ရှုနေတယ်တွေ့တယ်ဆိုစုပ်ကင်လာတယ်အာဒါကြီးဘယ်လိုပြောင်းမှလဲဆိုပြီးတော့ဆက်ရှုနေတယ်မကြိုက်တာဘူးလေကြိုက်တာကြာလဲဘာသာတွေ့မလဲဘာသာတွေ့မလဲဆိုတော့လုံးနေတယ်တကယ်တော့အဲ့အချိန်မှာပြီးရမယ်ချင်ကျွန်တော်ဒီ zone တင်တာမှာအဲ့ဒါကိုအရေးကြီးတဲ့အချက်နေနဲ့တင်တယ်ဟုတ်ကဲ့ပါဆရာကြီးဟုတ်လားအရေးကြီးတဲ့အချက်နေနဲ့တင်တယ်နော်ဆရာကြီးပေါ့ဦးလေးကတော့ကောင်းကျုံတာပေါ့နော်ကျုံတဲ့ကကြာခုနပြောသလိုပဲလွှတ်ချပြီးကကြာမာရီထူတော်ပြန်ရှုဒါနှမျောစရာကြီးမဟုတ်ဘူးဒါကိုဘာတခုမြလွှဲနေလားမေးကြည့်အောင်ပါဆရာကြီးကိုအဲလေးရမေးရမေးရဒါကဆရာမတွေ့တဲ့ point မျိုးမဟုတ်ဘူးဟုတ်တော့ကျန်ရင်ပူတွေ့တဲ့ point လေးတွေကျွန်တော် solution ထုတ်ပြတာမဟုတ်ဘူးတရားအထုတ်နဲ့တလျှောက်လုံးမှာအဲ့ဒီ principle သွားမှာနော်ဘယ်သူတို့ဒီမှာတို့မြန်နေမြန်နေဖြစ်နေပြီဒါလေးမယ်အဲမြန်နေဖြစ်နေတယ်ထိနေတယ်အဲ့အဲ့ဒီမှာညှိရမှာပဲတစ်တိုင်းတစ်တိုင်းညှိရမှာတော့မတော့နော်အဲ့ညှိနေရတကယ်ကိုရေးကြည့်တယ်အဲ့ညှိနေရကိုယ့်ဘာမညှိတဲ့ဆရာကိုပြောဆရာညှိပြီအဲ့ညှိနေမပါဘဲနဲ့ရှေ့ရောက်တယ်လူတယောက်မှမရှိဘူးဟုတ်လားဟုတ်ကဲ့ပါဆရာဟုတ်တယ်ဟုတ်လားဟိုပဲထိမပါဘဲနဲ့မော်တော်ရွတ်မောင်းလို့ရမလားနော်ဟုတ်လားဆရာလည်းမပါဘဲနဲ့ကာကြီးမောင်းလို့ရမလားဟုတ်တယ်မလားအဲ့အထင်းညှိနဲ့မောင်းရတာမောင်းလဲမောင်းนี่แหละนี่เออดูตามดูตามตนเราอ่ะดีสนิทเลยปิ้งกินนี่ล่ะเนาะปิ้งกินนี่ถูกป่ะครับไอ้นี่แต่แต่อตัปปัญญานี่คุณน่ะอะกูสื่อยะยีจี้ได้ตะเฉ็ดပြောไล่อยู่พี่ฮะล่ะวริยะช่อมั้ยตริณีเนี่ยช่อมั้ยตริณีเนี่ยตริณีเนี่ยช่อมาตุมาရှိတဲ့คุณน่ะยุทธบอนี่อ่ะတွေ့มาบ่ได้หลุดชะไล่อ่ะคงไม่တွေ့หรอกกูเปี่ยวตามนี่ฮะล่ะนะดีเฉ็ดนี้ไปล่ะวะเนาะဟုတ်တယ်။အဲ့လိုပဲအဲဟုတ်ပြီအဲ့လိုလေးတွေပြောမှကျွန်တော်တို့အဲ့နေရာလေးကို highlight လုပ်ပြီးတော့တခါထပ်ပြီးတော့သိချအောင်ထပ်ရှင်းရအောင်။ငုံကြော်ပါမလို့။ငုံကြော်သားမယ်။ဟုတ်လား။ဒါဒီလိုတွေးကြရင်ပေါ့။မကြော်နဲ့ကြီးဘာလို့ကြော်ရမှာ။လွတ်ချပြီးကြော်သားလွတ်ချပြီးကြော်သားဒီနေ့ကျတော့မဟုတ်သေးဘူးထင်တယ်လို့ဆရာကြီးကမေးကြည့်အောင်ပါ။မကြော်နဲ့မကြော်နဲ့ဟုတ်လား။နော်။အဲ့တော့ဒိဋ္ဌာမှလည်းကျွန်တော်ပြောတယ်ဒီကိစ္စမျိုးပဲ။ဟုတ်လား။ဘာဖြစ်လို့ဟာကိုလုံးနေတဲ့အလို့ပေါ့မစင်စားပဲနဲ့မဆောင်ဝင်းနဲ့ဇွတ်လုံးနေကြတာတော့ခဏလေးဆောင်ရပါအောင်လားအဲ့နာလေးမှာ
ခဏလေးစောင့်ငါဘာလုပ်ရင်ကောင်းမလဲဟုတ်လားလွတ်ချမလားဆက်သွားမလားအဲလွတ်လည်းမချဘူးဆက်လည်းမသွားဘူးဆက်သွားလိုက်ဒီအလင်းညာလင်းထိန်တော့မယ်အလွတ်ချလိုက်လည်းပျောက်သွားမယ်ဟုတ်လားလွတ်ချလိုက်လည်းပျောက်သွားမယ်ဆက်သွားလည်းလွယ်တော့မယ်လွယ်မှလည်းသိနေပြီအဲ့တော့လွတ်ချတာနဲ့ဆက်သွားတာနဲ့ဂျာလေးထဲမှာဘာရှိလဲသတိလေးနဲ့ထိန်သွားမယ်ဟုတ်ပါလားနင်းနင်းထိန်သွားမယ်အဲ့ဒါအဲ့ဒါပဲတရားအထုတ်တဲ့အတတ်ပညာဟုတ်ပြီလားနော်ဘယ်ဘယ်အစင်မပြေတိုင်းလွတ်ချရင်ဘယ်သူတရားကြီးရဲ့အကုန်လုံးလွတ်ချနေရမှာဘာလို့အချိန်တိုင်းကအစင်မပြေတာတွေတွေ့မှာလေတရားတို့ဆိုတော့ရှောက်အစင်မပြေကက်ကက်တွေ့ပါကက်ကက်တွေ့တယ်လွတ်ချပြီးပြန်လုံးနေဘယ်ရှိရောက်တော့မပြန်ပါဘူးအဲ့အခက်အခဲဖြစ်တဲ့အချိန်မှာဘလို့ကျူညီလုပ်မလဲဆိုတဲ့ဥစ္စာကဒါတရားအထုတ်တဲ့မျိုးပဲပြန်ကြည့်နေတာပေါ့စာလို့ပြောတော့နော်ဟုတ်ပြီလားကဲညီမကြီးပြည့်စုံလက်တင်ပါတယ်ကျွန်တော်လည်းဒီလိုပြောမှပဲဒီညတွေကိုအသေးစိတ်ပြန်သင်ပေးနိုင်တာမဟုတ်ရင်ကျွန်တော်ကသိပဲထင်တော့အဲကန့်ရင်လျှော့လိုက်တော့ခွာလိုက်တော့ပဲပြောသွားတာအဲခွာတော့မှအဲလိုမခွာရတာတွေတွေ့လာမှာပဲနော်ကဲကိုတက်ဦးဆွေးနွေးမယ်နော်လက်လေးထောင်လာတွေ့တယ်မင်္ဂလာပါဟုတ်ကပြောဲ့ပါအဲကျွန်တော်အတန်ကြားလိုက်ပါကြားတယ်ကြားတယ်ကြားတယ်ဟုတ်ကဲ့ဆရာကြီးရဲ့ဒီလိုမျိုးပေါ့နော်သူများတွေကိုသင်ပေးနိုင်မှုဘေးကွန်းတွေကိုဖြေနိုင်ဖို့အများကြီးကိုယ်လည်းအားထုတ်ရတယ်အများကြီးလည်းလေ့လာတာအဲလက်ရှိလည်းလေ့လာနေတော့ဆိုတာတွေ့တော့ကျွန်တော်ကမစဉ်းစားမိလေဆိုတော့မြတ်စွာဘုရားဆိုလေလေးသိသတ္တဝါတွေကိုကယ်ဖို့အတွက်လေးသိဉာဏ်ကဘာသတိဆိုတာအများကြီးသူဖြည့်ချင်ခဲ့ရတာပေါ့ဘာဖြစ်လို့လဲဆိုတော့ဘာသွားတွေ့လဲဆိုတော့တရားခက်တယ်ဆိုတော့တွေ့တယ်လေတရားခက်တဲ့တကြောင်အများကြီးလေ့လာမှသာဒီမှာပြဿနာတော့ပြင်ရှင်းပေးနိုင်တာပေါ့အခုတယောက်တည်းအတွက်ကတော့ကိုယ့်ကိုယ်ကိုစူးစမ်းရင်တော့တမျိုးပေါ့လေသက်တာမှာပေါ့သူများကိုသိမယ်ဆိုရင်ဆရာဦးသိလင်းတို့တော်တော်စူးစမ်းရမယ်လို့နောက်ပြီးတော့ခုနကဆရာပြောသွားစောစောပိုင်းကဆရာပြောသွားတယ်ထဲမှာအကုသိုလ်အကုသိုလ်ပေါ့ကျွန်တော်တို့ကဒီအတိုင်းဝိုင်းလေးမှာနေတဲ့တရားဓမ္မလေးတွေနှလုံးသွင်းတဲ့အခါမှာအကုသိုလ်ကမလာဘူးပေါ့ဆရာရဲ့ပြီးတော့ဟုတ်တယ်အဲ့ဒါဒီအားနေတော့တကအကုသိုလ်တွေကဝင်လာတာပေါ့ဟုတ်အကုသိုလ်ကိုကျွန်တော်တို့ကအပြီးမဖြတ်နိုင်ဘူးပေါ့မဖြတ်နိုင်ဘူးမဖြတ်နိုင်ဘူးနောက်ပြီးတော့တကဟိုတရားအားထုတ်နေတဲ့ယောဂီမကြတော့မယ်ယောဂီကြတော့သူကတော်တော်လေးကိုပယ်ထားနိုင်တယ်ခွာထားနိုင်တယ်အဲမဲ့လဲကြတော့မယ်အဲ့ဒီချိန်မှာဟိုတင်းဖြစ်တဲ့ချိန်မှာသူမကြတဲ့ချိန်မှာအရှင်ပြောရဲ့အာကုသူမရှိဘောဆရာရဲ့ဒါပေါ့အာကုသူမရှိတဲ့အချိန်မှာမကြတယ်ဆိုတော့အဲ့ဒီသူကြတဲ့မဲ့ထားပါတော့သောတာပတ္တိမဲ့ကဘယ်အာကုသူဖြတ်တယ်လဲဖြတ်တယ်လဲပေါ့အဲ့ဒီကုသူရှိကိစ္စလေငါကိလေသာဒိဋ္ဌိဝိသေကိစ္စလေဒါကဆရာလည်းသိပြီးသားပါအဲဒေဝိကြောင့်ဖြစ်တော့ဒေဝိကြောင့်ဖြစ်တော့အာဟုတုစိတ်တွေဒေဝိကသမယုတ်စိတ်တွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ဒါအဓိကသူဖြတ်လိုက်တာပေါ့နော်အဲ့ဒါသူကတော့သောရပတိမက်ကတော့သောတော့ပြန်မလာအောင်အပြီးပယ်လိုက်တာပေါ့ဆရာဟုတ်တယ်ပြီးကြလိုက်တာဟုတ်တယ်ဟုတ်တယ်ပြီးပယ်လိုက်တယ်နောက်ပြီးတော့အခုပေါ့နော်ကျွန်တော်ဆွေးနွေးကြတာကအဲ့ဒီမှာကိလေသာရဲ့ level 3ခုပေါ့နော်ကိလေသာရဲ့ level 3ခုမှာအနုတ္တိယရဲ့အနုတ္တိယရဲ့ပရိယုတ်ဌာနရဲ့ဝိတေကမဒီကမယ်အဲ့ဒါကြောင့်ပရိယအဲကိလေသာဆိုပြီးတော့သူကအမြဲတမ်းပါနေတဲ့ကောင်ကြီးကကျွန်တော်တို့အချိန်မီမဲ့နဲ့အပြီးမဖြတ်နိုင်ရဲ့ပြန်ပေါ်နိုင်တာ哦ဒါပေါ့အဲ့ကောင်ရဲ့ပြဿနာကြောင့်တရားတွေကခက်နေတယ်ဆရာဆိုလည်းအများကြီးရှင်းပြနေရတယ်သစ္စာပြားကိုလည်းလေးသိရှိတဲ့ကွာတဲ့နော်တပ်ပြီးညူတာညာကြီးအောင်သူကလှုပ်ယူရတယ်သူကအကုန်လုံးရဲ့ပြဿနာကိုလိုက်ရှင်းရမှာ哦သူမညာဆောက်အောင်ကအများကြီးကြီးဝရမယ်လေတရားလားကျွန်တော်တို့ကတော့ကြိုးစားရင်တော့မှရမှာဒီကိလေသာနှစ်ခုလောက်ပဲမှာလေအဲရမှာဆိုတော့မြတ်စွာဘုရားကျတော့အများကြီးဒီဆောက်ရတယ်ဆိုတော့တရားတွေခက်တယ်ဆိုရဲအကြောင်းပါအဲပဲလည်းခုနကပြောဆိုပေါ့အခုကျွန်တော်တို့ဟိုဓမ္မမိတ်ဆွေတွေဓမ္မညီကိုမောင်နှမတွေလက်ရှိနေတာနေတဲ့လူတွေအကုန်လုံးကလမ်းကြောင်းမှန်မှန်နေပေါ့နော်ကြည့်မယ်ဆိုရင်တော့လေအနည်းနဲ့အများအထိုက်အလျောက်တော့ဓမ္မရဲ့ရတာကိုရရှိကြမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ဒီစနစ်မှန်ရင်တော့အထိုက်အလျောက်တိုးတက်ပါပဲလေခင်ဗျာဟုတ်ကဲ့ပါဝန်တာပါนิสสนิกก็เลยยีจีดาโหเนาะเออဟိုဒါလည်းရေးတာမှာလည်းပြောဘူးပါလေအဲဒီသွားနေတဲ့လမ်းဒီနားကျတော့ဒီလူတယောက်ကဥမာကိုတက်ဦးကကိုတက်ဦး ਨੇ ခုနဒေါ်တန်ညာမှာဥပမာပြောတာဒေါ်တန်ညာဒီနားလေးထင့်နေတယ်ကိုတက်ကဒီနားလေးလွှဲလွှဲနေပဲနောက်တစ်ခုကျတော့ကိုတက်ကအဲ့ညာထင့်ထင့်နေမယ်ဒေါ်တန်ညာလွှဲလွှဲနေပဲအဲ့တော့တကယ်မရှင်နဲ့ဟိုဒီမှာလည်းပြောဘူးလေဟာငါ तू ကထင့်နေငါကဒါလေးအေးသေးပဲမလုံးနဲ့ဟုတ်တယ်မလားကိုရှိကြထင့်ပါလေကြီးအဲ့မထစ်ဘဲနဲ့ချောသားလူတယောက်မှမရှိဘူးအဲ့တော့ထစ်တိုင်းထစ်တိုင်းကို
ငါမှထိရလိမ့်ခြင်းလည်းမပြောနဲ့အာငါဒါလေးတော့မသိရဘူးလားဆိုတော့လေအမငင်နဲ့ကျွန်တော်တို့ပြောပါအဲ့ဒါပြောပါပြောမှကျွန်တော်တို့ကဒါ solution ထုတ်ပြီးလို့ရပါထုတ်ပြီးလို့ရနော်အဲ့ဒါမပြောဘဲမနေနဲ့အဲ့ဒါအဲဒီမှာကလူတွေကအများကြီးငါတယောက်တည်းဒါလေးဖြစ်လိုက်တာငါနဲ့ရှက်လိုက်တာလို့ဘာမှမထင်နဲ့ဟာတန်လို့လေဒါမျိုးဖြစ်မှာပဲဟာခေါင်းစဉ်ကမတူတာအခက်ခဲရတာတူတူပဲအခက်ခဲရပါဆိုဒါနဲ့ရှေ့မတူဘူးပေါ့လဲနေပြီပေါ့လဲနေပြီခက်နေပြီလူလုံးဖြစ်မှာကျွန်တော်လည်းဖြစ်ခဲ့တာပဲဖြစ်နေသေးပဲဒါတွေရှင်းနေရှင်းနိုင်မှသာလဲရှေ့သွားမှာလीဟာလာဒီအရှုပ်ထုတ်ကိုရှုပ်နေတဲ့အချိန်မှာရအောင်ရှင်းရမှာအခုကအရှုပ်ထုတ်ဖြစ်တယ်ကိုအစပြန်သွားမယ်ဆိုတော့ဒါနောက်ဆုံးမရှင်းနိုင်တဲ့အချိန်မှာပြန်သွားပါဘူးလीအဲ့တော့မှရအောင်အဲ့နေရာမှာကြိုးစားရမှာဟုတ်ကောလားအဲ့မှာတော့ကြိုးစားတဲ့နည်းတွေရှိတာပါလीနော်ဒါလေးတွေကျွန်တော်ကကူညီပြီးတော့ပြောပြပေးတာရောက်ပြီနော်အန္တပါလေနော်ဒိဋ္ဌိကတသံယုတ်ဒိဋ္ဌိကတဝိပယုတ်ကြတော့ဘယ်အချိန်မှပြုတ်လဲဒီမှာအဘိဓမ္မာတွေအောင်းနိုင်လူရှိတော့မေးကြည့်လိုက်တာခုနကကိုတက်ကသောတပန်ဘာဒိဘာဂိလိတာဆိုဒိဋ္ဌိကတသံယုတ်လို့ကျွန်တော်ဟိုလွတ်ခနဲဖြေလိုက်တယ်အဲဒါမြင်ဒိဋ္ဌိကတဝိပယုတ်ကဘယ်တော့ပြုတ်တာရဟတမန်နဲ့မှပြုတ်တာပါဆရာအဲတော်ရနော်ဒိဋ္ဌိကတဝိပယုတ်ကဘာနဲ့ရှင်လို့မာနနဲ့ရှင်တာအနာနဲ့ရှင်လို့ဒီလိုလေးတွေပေါ့ဒါအပြီးဒီမှာတင်ထားခြင်းအရာသာဟာဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်တယ်ဒိဋ္ဌိကတဝတ္တမြေကဝိပယုတ်ကပြုတ်သလားဟာဒါအပြီးဒီမှာရိုးဖြူလည်းရှိလို့နှုတ်ဖြူပါရှင်ကျွန်တော်အဲ့လိုတွေဝင်ပြေးပလိုက်မှာနော်ဟုတ်တယ်ဟာဒိဋ္ဌိတမယုတ်ဝိပယုတ်တာဝိပယုတ်ကယထာတမတမပြုတ်ဘူးဟုတ်တယ်လीမကောင်းလားဒီလိုလေးရတာတည်ရနော်ကဲဒါမြင်တော့စဉ်းစားအောင်ဆက်ပြီးတော့မယ်ဒီနေ့ရိတ်တာမှာကြားခဲ့နာခဲ့ရတဲ့အားထုတ်ရတဲ့အတွေ့အကြုံတွေပြောပါအောင်ဆရာရေတောက်လာအောင်ဟုတ်ကဲ့ပါဆရာအတွေ့အကြုံပြောရတော့ဆရာနေရာလဲအရန်ဟိုတတ်ပါရင်ဖြစ်ပါလေပုထုကလည်းကောင်းတယ်အဟာရကတော့ပြောစရာမရှိပါဘူးဆရာအဲ့လိုအရန်တတ်ပါရဖြစ်တော့တမာရီကအိမ်မှာမရတဲ့တမာရီရပါတယ်ဆရာအိမ်မှာမရတဲ့တမာရီရတော့ရှူရတာပို့ပြီးတော့အဆင်ပြေပါတယ်ဆရာဟုတ်စေဒီနေ့တော့ဆရာတော်ကြီးနဲ့ကြွလာတဲ့အတွက်ဆရာတော်ကြီးတရားလေးနာခဲ့ရပါတယ်ဆရာဟုတ်အဲဟုတ်ပြီညဝေပါညဝေပါညဝေပြလိုက်ပါဦးညဝေပြလိုက်ပါဦးဆရာတော်ကြီးကဟောပါတယ်ရှင်သတိပဋ္ဌာန်ဆိုတာတဲ့ကုသိုလ်စိတ်ဖြစ်အောင်လို့ပြုစုပျိုးထောင်တာဖြစ်ပါတယ်တဲ့ဒါကြောင့်တရားအားထုတ်တဲ့အချိန်မှာကျမတို့တွေကလောဘဒေါသမောဟကိလေသာတွေနဲ့အားထုတ်နေမယ်ဆိုရင်တရားအားထုတ်တာမဖြစ်ဘဲနဲ့မတရားအားထုတ်တာဖြစ်သွားပါလိမ့်မယ်တဲ့ဒါကြောင့်တရားအားထုတ်တယ်ဆိုတာဘာလဲဆိုတာလည်းသိထားရမယ်။ဘာကိုဘယ်လိုလုပ်မှလဲဆိုတာသိထားရပါမယ်တဲ့။တချို့ကတရားအားထုတ်တာကိုစိတ်ကိုညင်အောင်လုပ်တာလို့ထင်နေကြတယ်တဲ့။တကယ်ကစိတ်ကိုညင်အောင်လုပ်တာမဟုတ်ပါဘူးတဲ့။ကိုယ့်ရဲ့ကုသိုလ်စိတ်တွေပွားနေတာသာဖြစ်ပါရဲ့။ကုသိုလ်စိတ်တွေပွားနေရမယ်။တတိတွေပွားရမယ်။တမာတိတွေညံနေဖြစ်အားထုတ်နေတာဖြစ်ပါလေတဲ့။အဲ့ဒီလိုတတိတမာတိညံနေအားကောင်းလာလို့ရှင်ကိုယ်စိတ်လေးကတည်ငြိမ်ပြီးတည်ငြိမ်အေးချမ်းလာမှာဖြစ်တယ်တဲ့ကုသိုလ်ရဲ့အကျိုးပေးကတည်ငြိမ်နေအပြစ်ကင်းနေချမ်းသာတဲ့အကျိုးရတယ်အကြောင်းဘယ်ရမဆိုအကြောင်းကြောင့်အကျိုးဖြစ်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုကိုကအကျိုးကြီးကိုမျှော်ပြီးတော့တရားရကျင်နေရကျင်နေဆိုပြီးအဲ့လိုအကျိုးကိုမျှော်ပြီးလုပ်နေရင်အဲ့ဒါအကုသိုလ်ဖြစ်သွားပါလိမ့်မယ်တဲ့အကုသိုလ်ရဲ့အကျိုးကတော့အပြစ်ရှိတယ်ဆင်းရဲတယ်တဲ့ဒါကြောင့်မလို့ကိုယ်တရားအားထုတ်တယ်တရားသဖြင့်အားထုတ်မှသာအကျိုးပေးလဲကောင်းမှာဖြစ်ပါတယ်တဲ့အရေးအကြီးဆုံးကတရားအားထုတ်တဲ့နေရာမှာသဘောထားမှန်ဖို့လိုတယ်အယူအဆမှန်ဖို့လိုတယ်တမာဒိဋ္ဌိဖြစ်ဖို့လိုပါတယ်တဲ့ဒီလိုတမာဒိဋ္ဌိဖြစ်ဖို့ဆိုတာလဲဘုသူတ္တရှိထားဖို့လိုပါတယ်တဲ့ဘုသူတ္တမရှိထားဆိုရင်နှလုံးမသွင်းတတ်ဘူးမစင်ကျင်တတ်ဘူးဖြစ်လိမ့်မယ်တဲ့ကုသိုလ်ဖြစ်ကြောင်းဆိုတာယောနိသောမနတိကာရပါတင်တင်လောက်ပြောက်ပွက်အောင်နှလုံးသွင်းတတ်မှသာကုသိုလ်ဖြစ်ပါလိမ့်မယ်။အဲ့လိုနှလုံးသွင်းမှန်ဖို့ဆိုရင်မှန်ကန်တဲ့အချက်အလက်တွေလည်းကြာဘူးနာဝရှိထားဖို့လိုပါရဲ့။ဒါကြောင့်ဝိပဿနာတရားအထုတ်မယ်ဆိုရင်ယုံနံရဲ့သဘောတွေကိုသိထားရမယ်။ခန္ဓာရဲ့သဘာဝ၊စိတ်ရဲ့သဘာဝကိုသိထားရပါမယ်။ဒီယုတ်တရား၊နံတရားတွေဟာသဘာဝတရားတွေပဲ။ပုဂ္ဂိုလ်သတ္တဝါမပါဘူး။သူ့အကြောင်းနဲ့သူဖြစ်နေတဲ့ဖြစ်စဉ်တွေဆိုတာကိုယ်ကသဘောပေါက်ထားရပါမယ်။ဒါမှငါဟာလို့မကွဲမဆွဲရပဲနဲ့အယူမမှားပါဘူး။ဒ
ဒီယုံနယ်မျိုးငါငါဟာလို့ယူမှရင်သက္ကာဒိဋ္ဌိဖြစ်သွားပါလိမ့်မယ်။ဒါကြောင့်တရားအထုတ်တဲ့နေရာမှာအယူဆမှန်ဖို့လိုပါတယ်။ယုတ်တရားနံတရားတွေကသူ့ကိစ္စနဲ့သူသူ့ function နဲ့သူလုပ်နေကြတာဖြစ်ပါတယ်။သတိပဋ္ဌာန်ဆိုတာသတိကိုသိသတိအကြောင်းကိုသိရပါမယ်။သတိပဋ္ဌာန်အထုတ်ဖို့ဆိုရင်သတိဆိုတာမမေ့တာကိုခေါ်တာ။ဘယ်လိုမမေ့တာလဲဆိုရင်တကယ်ရှိတဲ့အမှန်တရားတွေကိုမမေ့တာ၊ကုသိုလ်တရားတွေမမေ့တာကိုပဲသတိလို့ခေါ်တာပါ။ခန္ဓာကိုယ်ကဖြစ်တဲ့တရားတွေကိုအမှန်တိုင်းသိနေရင်အဲ့ဒါသတိရှိလို့သိတာပါ။ယုံနယ်တွေကိုသိတာကိုသတိလို့ခေါ်တယ်။ဒီမင်းမဟုတ်တာတွေကိုသတိရတာကိုသတိလို့မခေါ်ပါဘူး။ဒါကြောင့်သတိထားတတ်တယ်၊သတိရှိအောင်နေတယ်ဆိုတော့အာယုံတစ်ခုခုကိုအတင်းလိုက်ကြည့်နေတာမဟုတ်ပါဘူး။တရားအထုတ်တယ်ဆိုတာတစ်ခုခုကိုစူးစိုက်ပြီးကြည့်နေတာမဟုတ်ပါဘူး။ခန္ဓာမှာရှိတဲ့သဘောတရားတစ်ခုခုကိုသိအောင်လုပ်တာပါ၊ဉာဏ်ဖြစ်အောင်လုပ်တာပါ။အဲလိုလိုစူးစမ်းလုပ်တဲ့နေရာမှာနှလုံးသွင်းမှောင်လို့ခေါ်လိုပါတယ်။သတိဆိုတာအာယုံအများနဲ့ဆက်ဆံတာဖြစ်တယ်၊အာယုံတစ်ခုတည်းနဲ့ဆက်ဆံတာမဟုတ်ပါဘူး။ဒါကြောင့်မလို့အထုတ်ချိန်မှာဝင်လေတည်တယ်ထွက်လေတည်တယ်ပူရာတည်တယ်တိုးရာတည်တယ်နွေးရာတည်တယ်အေးရာတည်တယ်ဆိုတဲ့တိယုံတစ်ခုပဲလောက်ရပါမယ်အတင်းကြီးမကတ်ရပါဘူးအလိုက်တင်လေးပဲစိတ်အေးထားပြီးအဆက်မပြတ်တည်အောင်ပဲလောက်ရပါမယ်အဲ့လိုရှေးသတိနဲ့နောက်သတိဆက်အောင်ကြိုးစားတာဝရိယပါဒါကြောင့်မလို့ထိတာဒါရုပ်ဆိုတဲ့အာယုံတည်နေတာစိတ်ဆိုတဲ့နံတရားဒီရုပ်တရားနဲ့နံတရားစရာသူ့အလုပ်သူ့လုပ်နေတဲ့သဘောတရားတွေပါဆိုပြီးတော့ကိုကနားလေသဘောပေါက်မယ်ဆိုရင်အဲ့ဒါအာထုတ်ရင်လည်းအဲ့ဒါကိုအဲ့လိုသိသွားရင်ဒါကိုသဘောပေါက်နားလေတယ်လို့ခေါ်ပါတယ်။ဒါကြောင့်သတိတွေဆက်လာရင်တရားလေးကောင်းလာမယ်။တရားကောင်းလာရင်ယုံနံတရားတွေအပြင်ကိုယ့်ရဲ့အတွေးတွေပါသိလာပါလိမ့်မယ်။အတွေးတွေကိုသွားကြည့်စရာမလိုပါဘူး။တွေးမှန်းသိရင်ရပါပြီ။ဒီထက်သတိကောင်းရင်အပြင်အာယုံကြားရင်ကြားမှန်းသိမယ်။ဒီဝင်လေထွက်လေကိုသိနေရင်လည်းအခြားအာယုံတွေကိုသိလာပါလိမ့်မယ်။အဲ့ဒါတွေကိုလိုက်မကြည့်ပါနဲ့၊လိုက်မရှာပါနဲ့။ဒါကြောင့်မလို့သတိဆိုတာအာယုံများနဲ့ဆက်ဆံခြင်းဖြစ်ပါတယ်။အာယုံတစ်ခုတည်းကိုစိုက်နေပြီးအခြားအာယုံနဲ့ကလဲလုပ်တယ်ဆိုရင်အဲ့ဒါတမထဖြစ်သွားပါလိမ့်မယ်။တမထကတော့ငြိမ်သက်ပါတယ်။ဝိပဿနာဆိုတာသိဖို့ကြိုးစားတာပါတဲ့။ဝိပဿနာမှာငြိမ်တယ်ဆိုရင်ဒါအယူမှန်နှလုံးသွင်းမှန်လို့ပညာကြောင့်တမာရိယာသွားကြောင့်ငြိမ်တာပါတဲ့။ဝိပဿနာဆိုတာဉာဏ်နဲ့ကြည့်တာဖြစ်လို့ဘယ်အာယုံနဲ့လာလာအယူဆမှန်မှန်နဲ့အလဲကနေပြီးတော့ဒီအာယုံလေးကိုအတိမတ်ပဲပြုလိုက်ပါသူ့ဘဝဝင်မပါပါနဲ့အာယုံအာယုံလို့ပဲသိပြီးတော့ဝိသီမပရိပရာလန်းနဲ့ရှုမှတ်တာကိုခေါ်ပါတယ်။ဒါကြောင့်မို့သတိသမားလေးရှိရှိအယူဆမှန်မှန်နဲ့ပွားများရမယ်ပါမယ်။ယုံနံရဲ့ဆက်ဆံမှုကိုသိရမယ်။သိစရာမှန်သမျှသိအောင်လုပ်ရမယ်။အတင်းလို့ယူရမှုဝင်မယ်။စေသာသတိသာစောင့်ကြည့်နေပဲလုပ်ရမယ်။ဉာဏ်ဆိုတာဖြစ်ရှင်နိုင်မဖြစ်ပါဘူးတဲ့။ကိလေသာမပါပဲရှုတတ်မှဉာဏ်ဖြစ်မှဖြစ်တယ်တဲ့။စိတ်စင်ကြင်မှဉာဏ်ဖြစ်မှဖြစ်ပါတယ်။ထိုင်မမဟုတ်ဘဲနဲ့တွိုင်းလိုက်ရင်လည်းအထုတ်ရပါမယ်။ကိုတရားအထုတ်တာတဲ့တရားအထုတ်တမလားမတရားအထုတ်မှလားလို့ကိုမေးစမ်းကြည့်ပါစစ်ဆေးပါလို့ဆရာတော်ကဆုံးမသွားပါလေရှင်။ယေရှုတင်ပါတယ်။တန်တဲ့သူတွေကဒေတာအောင်မလိုက်ရနားမထောင်ရတော့ဒီလိုလေးတွေဖောက်တဲ့ချပြီးမှဆရာတော်ရဲ့ဆုံးမအောင်ရကြမှာဖြစ်ပါလေ။နော်။အဲ့ဒါဒီနေ့ဆွေးနွေးသွားတဲ့အဲကိုကြည်မြင့်တော်ကြိုင်ကြိုင်ကိုယ်တက်ဦးတို့အားလုံးကျေးဇူးတင်ပါတယ်။အဲ့တော့ဒေါ်ကိုတက်ဦးစီပါက key point တစ်ခုကောင်းကောင်းထုတ်ပေးခဲ့တယ်။ဒေါ်ကျန်ညာမလည်းတစ်ခုထုတ်ပေးခဲ့တယ်။ကိုတက်ဦးကတော့ဒါ appreciate လုပ်တဲ့ဥစ္စာကြီးပြောပြသွားတယ်နော်။အဲ့ဒီမှာဒီချက်လေးတွေအဲနှစ်ချက်ဦးတော့တရားလို့ပြန်ပြောပေးပါ။ကိုတက်ဦးရဲ့မတွေ့ချင်းတွေ့ချင်းကဘာကြောင့်လဲ။ဒေါ်ကျန်ညာရဲ့အခက်ကလေးကအခက်ကလေးကဘယ်လို technique နဲ့သွားရမလဲဆိုတာလေ။နော်တော့ပြောပါအောင်တရားလို့ဆက်စမစပြောလိုက်ပါမစအဲပြောလိုက်တော့ပြောလိုက်တော့ဟုတ်တယ်ပုံမှာမင်းသားမင်းသမီးတွေကပုံမှာခေါင်းဖီးတုံးရှိသေးတယ်နော်ပြောလိုက်ပြောလိုက်ခန္ဓာဆိုတာရုပ်တည်နံနေရဲ့လက္ခဏာကိုကိုယ်တိုင်တွေးမှဉာဏ်လို့ခေါ်တာပါကိုယ်တိုင်မတွေးသေးရင်ရုပ်နဲ့နံပဲရှိပါအောင်မယ်ဒုက္ခသစ္စာဆိုတာကိုယ်တိုင်ဆင်းရဲခြင်းအမှန်ကိုသိမှဒုက္ခသစ္စာလို့ခေါ်တာပါခန္ဓာကတော့အစပြီးတော့သစ္စာဆိုတာပန်းနိုင်ကိုရောက်သွားတာပါအဲ့လိုပန်းနိုင်ရောက်ဖို့ကဝိပဿနာဉာဏ်နဲ့လုပ်ရပါမယ်။ဒါကြောင့်မို့ at the present moment မှာခန္ဓာတွေ့ရမယ်။ခန္ဓာတွေ့ပြီးမှဆင်ခြင်ရပါမယ်။ကိုယ်တိုင်မတွေ့ပဲဆင်ခြင်နေရင်တိကျမှုမဖြစ်နိုင်ပါဘူး။သုတမယဉာဏ်နဲ့ကတော့ကိလေသာကိုမပင်နိုင်ပါဘူး။ကိုယ်တိုင်တွေ့တဲ့ဉာဏ်မှကကိလေသာကိုပင်နိုင်မှာဖြစ်တဲ့အတွက်ဉာဏ်အားမကောင်းရင်ကောင်းတတ်ထက်ကောင်းအောင်လေ့ကျင့်ရမှာဖြစ်ပါတယ်။
ဟန်နိုင်ရတော့ကိလေသာအမြင့်ပြတ်အောင်လေ့ကျင့်ရမှာဖြစ်ပါလေ။ဒါကြောင့်မလို့ရှာနေတယ်တွေးနေတယ်မျှော်နေတယ်ဆိုရင်မတွေ့နိုင်ပါဘူး။သူ့အတိုင်းသာသတိထားစောင့်ကြည့်မှာပဲရှုခံကိုတွေ့မှာပါ။တမာတိများနေရင်လည်းဝိရိယကိုလျှော့ရပါမယ်။ဘယ်လိုလျှော့ရမလဲဆိုရင်သတိလေးနဲ့လျှော့ရပါမယ်ရှင်။ဟုတ်ကျေးဇူးပါဆရာ။ဟုတ်ပြီဟုတ်ပြီနော်အဲ့တော့တွေ့ကြည့်ရင်စိတ်ရည်ထားစောင့်ကြည့်ကျွန်တော်တို့ဒါကိုထက်ခါထက်ခါထက်ခါတင်တယ်။တင်တဲ့အခါမှာကနကူကြည့်မင်းတို့ဆိုတာဒီတင်ကြားမှုအချိန်ပေါင်းများစွာရခဲ့ပြီဒါပေမဲ့လက်တွေ့လို့တဲ့ခါမှာနည်းနည်းလေးကက်ကက်ပြီးချော်နေသူရဲ့အစ္စဒါလေးကခုနရှာခြင်းနဲ့တွေးခြင်းနဲ့မျှော်ခြင်းနဲ့လေးကပါနေတယ်အဲနောက်ခေါင်းမာတယ်လည်းပါတာဗောလေဒီနားလေးမှာပဲရလို့ရညာရလို့ရညာလုံတာငါမရှိတဲ့ဆောင်းထဲမှာငါတော့များတာသူကငါမတွေ့နိုင်တဲ့ကောင်းတော့နော်ငါမရှိတော့မဟုတ်ပြောရတော့သူကများတာမကောင်းဘူးနဲ့တော့များတာငါများတာပြန်ရမှာမသိဘူးသူကနော်အဲ့မှာရလို့ရများတော့များတယ်။အဲနောက်တစ်နေရာပါအများရန်ပြင်လိုက်တော့မှရသွားတဲ့ပုံပေါ်မျိုး။အဲ့တော့ကိုယ့်ဘက်ကိုအရင်ပြင်မတွေ့ရင်ကိုယ့်ဘက်ကိုပြင်။ဒါအရေးကြီးတဲ့ချက်ပြင်ရင်းလို့ကျွန်တော်တို့ကပေးတာ။နော်။ဒေါ်ကြညာအခက်ကလေးရှိတယ်။ तू လုံးဝမသိတယ်။ तू ပြင်ကြည့်တယ်။ပြင်လိုက်တာခါမှလွတ်သွားတယ်။အဲအဲ့တော့ तू ပြင်ပြီးလို့ကျွန်တော်နည်းနည်းလေးထိုက်ချံပေးလိုက်တယ်။ဒါ तू တစ်ချောင်းလုံးအာထုပ်မှုတိုင်းမှာသူတတိယလုတ်သွားမယ်ဆိုတာသူသိပါပြီနော်အဟိုစိတ်လက်မှာမင်းမဆက်တာမလုံးနဲ့ဟုတ်လားဘာလေးပဲဖြစ်ဖြစ်တတိယလေးနဲ့ပြင်မယ်တတိယလေးနဲ့ထိမ့်မယ်ဆိုတော့အဖာလေးရပါလိမ့်မယ်အဲ့ဒါကနောက်ပိုင်းတရားအထုံးမှုကအရန်ကိုထောက်ကူပြီးသွားမှာဒီဒီတော့တစ်ချက်ကနောက်ပိုင်းတောက်လျှောက်သုံးရအောင်တောက်လျှောက်သုံးရအောင်မှာနောက်ပိုင်းကျုံမှာကျုံမှာဝိရိယလွန်တာတမာတိလွန်တာပညာလွန်တာဘာလွန်တာညာလွန်တာတကောင်းတာတွေပဲသဘူရတမာရိပညာဥပက္ခသာကောင်းတဲ့ဘောစင်းနေအဲ့ကောင်းတဲ့ဘောစင်းနေကိုနိုင်ကိုကသတိရလွင်ဉာဏ်ရတာလွန်တာလူတာလွန်တာလွန်တာကျုံမှာကျုံမှာအာရုံနေနေကိုတုံနေဦးမှာအဲ့ဒါတွေပြင်ရအောင်မှာဟမ်အဲ့ကြတယ်မှာကိုယ်ကကနအာဟုတူတွေနိဗ္ဗာန်တွေဖျက်ချလာအောင်မှာအပြင်းရတွေလည်းပေါ်လာအောင်မှာပုံရိပ်တွေလည်းပေါ်လာအောင်မှာအဲ့ကနနမိတ်တွေလည်းပေါ်လာအောင်မှာဟုတ်ပါလားအဲ့တော့ပေါ်လာတဲ့ဉာဏ်ကြီးလို့သဘောထားဉာဏ်ကြီးလို့လည်းရှောင်ရမယ်ကိုယ်လုံးညာလေးလည်းကိုပြည်ပြီးတော့သွားအောင်မယ်တရားထုတ်ရစားနော်ညာသူဆိုတာကသင်ရှားအောင်ပြောတာပေါ့ဒီကရင်ကတော့ကိုဝိပဿနာအာရုံမဟုတ်တော့မဟုတ်တော့အာရုံများတွေ့ဦးမှာတွေ့ဦးမှာသမာဓိကောင်းကိုတွေ့လေပဲသမာဓိကောင်းကိုအာရုံအများကြီးတွေ့ဦးမှာအဲ့အများကြီးတွေ့တဲ့မှာကိုဝိပဿနာအာရုံလေးနဲ့ကိုကအဲပေါင်းပေါင်းတင်ဆက်ဆံပြီးတော့ဉာဏ်လေးဖြစ်အောင်မွေးသွားအောင်မှာအဲ့ဉာဏ်လေးဖြစ်အောင်မွေးတဲ့ကံမလဲအဲ့ဉာဏ်ဖြစ်အောင်ဆိုတဲ့အထောက်ပံ့ပေးတဲ့ဒီဝိရိယတမာရီပညာဥပ္ပခါရလည်းတောင်ချောက်ချာဖြစ်နေဦးမှာဟောပါအဲကြောင့်လူတိုင်းကညံမဖြစ်ဘူးဖြစ်တဲ့ညံအာမကောင်းဘူးအဲ့ဒါဘာကြောင့်ညံမဖြစ်လဲဘာကြောင့်အာမကောင်းလဲကျွန်တော်ကအဖြေရှာရမယ်လေဟုတ်လားခုနညိုရားနောက်ဆက်နေညားနေဘူးလားညားနေဘယ်လိုလုပ်မလဲခုနလူတို့လူနေတာပဲဟုတ်လားအာရုံနဲ့မှန်တယ်ညံလည်းဖြစ်တယ်ဒါနဲ့ညံအာမကောင်းဒီမှာညံနေတယ်ရှင်းမတက်ဘူးပြင်ရမှာပြင်ရပါ။အဲ့ကျွန်တော်တို့ဒီဇုံးကိုတစ်နှစ်ပတ်လုံးဖွင့်တာကပြင်ပေးဖို့ဝါရှော့ဖွင့်တာ။ဟုတ်ပါလား။အဲ့ဒါပဲလို့ဒါပဲတွေ့မှဆိုပြီးပြီးရောဘာခက်တာမှလို့လဲဆယ်ရက်တင်ပြီးပြီးရပဲ။အဲ့လိုမအဲ့လိုမလွယ်ဘူး။ကိုသက်ဦးပြောလို့အဲ့လိုမလွယ်ဘူး။ဟုတ်လား။နော်တကယ်မလွယ်ဘူး။ဒီလုံးကြည့်မှမလွယ်မှသိတာ။ဒါနဲ့လုံးလို့မရလောက်ခက်တာလားဆိုတော့မဟုတ်ပြန်ဘူး။ဟုတ်လား။လုံးလို့မရအောင်ခက်တာလည်းမဟုတ်ဘူး။အဲ့လုံးကြီးလေးတစ်ချက်လေးတစ်ချက်လေးမလှည့်တာလို့ခက်နေတာ။လက်ရမှာတော့အပင်ပန်းကြီးမဟုတ်ဘူး။လွယ်လွယ်လေးပဲနော်အဲအဲ့ဒါလေးတွေကျွန်တော်တို့ကကြုံကြိုက်ကြုံကြိုက်လေးဒီမှာဘေးမှာသူကလည်းသိတာသူဒီကမကြုံသေးဘူးတရားတွေ့လိမ့်မယ်နော်ဒါလို့ကဘယ်လောက်ပြောပြောမသိဘူးဟုတ်လားငါအရင်ကလေးတွေကာလံကုသိုလ်တင်တယ်လို့ပေါ့ဟုတ်လားယနေ့ဘယ်ကြည့်ကာရှင်ကုအလဲမှာရဘယ်လောက်တင်နေမတတ်ဘူးတကယ်ကုမှသူကတတ်ပါလေအဲ့လိုပဲနော်ကြောကြီးတွေလည်းအဲ့လိုပဲဒီလိုတွေ့လိမ့်မယ်နော်ခလိုလို့မယ်လို့လို့ဘလို့တင်နေနားရဲမဝင်ဘူးတကယ်ကြုံတော့မှအဲ့ဘယ်လိုလုပ်ရလဲဆိုတော့ तू ကိုယ်တိုင်တတ်တာအဲတခါတတ်သွားပြီနော်သိပြီခတ်တော့ပါဘူးပြောရအောင်နော်တော့တန်ကြန်ကူတခါတတ်သွားပြီခတ်တော့အဲကိုကြီးမင်းလည်းအခုတခါတတ်သွားပြီမခတ်တော့ဟာဒီတစ်ဆင့်မှာတော့အဲဒီလောက်က easy going ဖြစ်သွားတယ်အဲ့လိုလေးတွေအဲအဆင့်တိုင်းအဆင့်တိုင်းမှာခက်ခဲတိုင်းမှာဖြည့်ရှင်းမှုအတွက်ကိုကျွန်တော်တို့ကအဲကိုဝန်းရံပေးနေတာပေါ့လေဒါဒီပင်နဲ့ကျွန်တော်တို့ရဲ့အဲကုသိုလ်ယူနေတဲ့အလုပ်တစ်ခုပါပေါ့ဟုတ်တာလားကဲအားလုံးပဲကျေးဇူးတင်ပါတယ်အဲ납ပြန်ကစပြီးတော့ကာယ ानु ပဒနာပြန်ပြီးတော့ revision သွားမယ်၄ရက်
နောက်တစ်ပတ်မှာဝေဒနာနုပသနာနောက်တစ်ပတ်မှာသိတာနုပသနာအဲ့တော့ကျွန်တော်လည်းမောတော့နားမယ်ဒီနေရာမမတွေလည်းကျွန်တော်2020နဲ့2023နှစ်နှစ်လုံးမောင်းတာတော့အဲတိရဆက်မောင်းများများဇေယျဖြစ်ကုန်မယ်ပိုကုန်လိမ့်မယ်နောက်သူတို့လည်းချွေတာအောင်မယ်အဲ့တော့နောက် generation တစ်ခုအာ junior မမတွေနဲ့သွားကြမယ်နော်ဘယ်လိုလာမလဲဆိုတော့လက်ပြန်စပြီးတော့ကြည့်ပြီးတော့ဟုတ်လားမမီးနားကြပါโอเคมาเสียเนาะเสียเยจีสูเลยสองน้ำมันมีสุญญาอารมณ์เลยดูยูทีสากรู้มาเสีย ทีนี้เนี่ยวิปัสสนาเนี่ยเนี่ยอัธวาตัวกุตุกาหุสุสุรุกูเนี่ยไปวิจารณ์มาเมชินทีนี้ยะคูปิปิวเดเนี่ยเมบากาหูဒီပါဆရာမျိုးတော်ဟာနေကိုမဆောင်ချက်ပူဆောင်နကအရင်စား၍ဤသည်မြလုံးစုံဘုံ31ဖြစ်ဖြစ်သည်မြဝိနည်းရလူရကြပါစေပေးငှဝီရီညာတွင်သာဒုခစီတော်ဥတုဘုမြရမြားမမြြမြရောရမူကောြပါမဘူုံကြပါဘုံတော်သာသဓုာဓုသာဓုသာဓုกุกตุุตุเนอีเ่มยียเนี่ยอเมียอเมียดูรอโบมูจามูจาบบาาบุญโนสสาาธุธุสาสาธุธุสาธุกุตุอเมียกุตุอเมียเนี่ยอเมียเนี่ยอเมียเนี่ยอเมียดูรดูอรอมูจมาูจาบบุาญโบนุญโนสาสาธุสาธุธุสาธอุืมမမေရှိမနမများအားလုံးကိုချမ်းမှာစိတ်ချမ်းသာ၍ဒုရဆန္ဒများပြီးဝကြပါစေ။အားလုံးပဲလွယ်ကူလင်းမြန်စွာခန္ဓာဉာဏ်ရောက်သဘောပေါက်ကြပါစေ။